အားလုံးပဲမင်္ဂလာပါ TK Traveling Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဘုရားကတော့ရန်ကုန်မြို့ဗိုလ်တထောင်မြို့နယ်ဗိုလ်တထောင်ဘုရားလမ်းမပေါ်မှာတည်ထားကူးွယ်ထားတဲ့ဗိုလ်တထောင်ကြိုက်တေးအစံတော်ဦးစီတော်မြတ်ပဲဖြစ်ပါတယ်ဒီဗိုလ်တထောင်စီတော်မြတ်ထဲမှာရှိတဲ့ဘုရားရဲ့စံတော်စစ်ကိုလည်းမြဝါထင်နဲ့ပူးမြင်လို့ရတဲ့စီတော်မြတ်လည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘုရားထဲမှာရှိတဲ့ဘုရားရဲ့စံတော်နဲ့အတူတခြားထူးဆန်းအံ့ဖွယ်တွေကိုသွားပူအောင်ကျွန်တော်တို့ဘုရားတွေကိုလိုက်ခဲ့မယ်နော်ဒါကတော့ဗိုလ်တထောင်ဘုရားရဲ့ကျွန်တော်တို့မြောက်ဖက်မှုမှာရှိတဲ့ကျွန်တော်တို့ဘီလက်ပြန်ဘုရားလို့လည်းခေါ်တဲ့နန်းဦးဘုရားလို့လည်းခေါ်တဲ့ဘုရားပဲဖြစ်ပါတယ်ဒီဘုရားထဲမှာသွားပြီးကြည့်အောင်နော်ကျွန်တော်တို့ဒီဘုရားကတော့ကျွန်တော်တို့ဘီလက်ပြန်ဘုရားလို့လည်းခေါ်တယ်ကျွန်တော်တို့နန်းဦးဘုရားလို့လည်းခေါ်တဲ့ဘုရားပဲဖြစ်ပါတယ်ဒီဘုရားကကျွန်တော်တို့မင်းတို့မင်းလက်ထက်ထဲကဒီနန်းတွင်းထဲမှာမင်းတို့မင်းကြီးကိုယ်တိုင်တည်ထားကိုးဝယ်ခဲ့တဲ့ဆင်းလူတော်ကြီးလည်းဖြစ်ပါတယ်ပြီးတော့ဒီဘုရားကကျွန်တော်တို့မြန်မာတွေအင်္ဂလိပ်လက်အောက်ခေတ်ကြတဲ့အချိန်မှာစစ်ရှုံးတဲ့အနေနဲ့ဒီအင်္ဂလိပ်တွေကဒီဘုရားဆင်းလူတော်ကြီးကိုပင့်ဆောင်သွားပြီးတော့လန်ဒန်မှာရှိတဲ့ပြတိုက်တစ်ခုထဲမှာပြသထားတဲ့ဘုရားဆင်းလူတော်ကြီးဖြစ်ပါတယ်ကျွန်တော်တို့လွတ်လပ်ရေးရပြီးတဲ့အချိန်မှာကျွန်တော်တို့ဒီဘုရားဆင်းလူတော်ကြီးကိုကျွန်တော်တို့မြန်မာတွေကပြန်ပြီးတော့အင်္ဂလိပ်စီကပြန်တောင်းတဲ့အချိန်မှာဒီမြန်မာပြည်ကိုပြန်ပြီးကြွလာတဲ့ဘုရားဆင်းတော်ကြီးပဲဖြစ်ပါတယ်ဒီဘုရားဆင်းတော်ကြီးရဲ့တမိုင်းဖြစ်စဉ်အကျဉ်းကိုကျွန်တော်တို့ဒီဗိုလ်တထောင်ဘုရားရဲ့ရုံးဖွဲ့မှုနဲ့ကျွန်တော်တို့ထဲမှာတွားပြီးမေးကြည့်မှာဖြစ်ပါတယ်ကြာဒီဘုရားကဒါနန်းဦးဘုရားလို့လည်းပြောတာနော်ဟုတ်ဒီဘိုလ်တော်တက်တဲ့စံတော်ဦးစီတော်ခုနကျွန်တော်ရှင်းလေးတင်ပြခဲ့1943ခုနှစ်ဟုတ်ကဲ့43ခုနှစ်မှာဒုတိယကမ္ဘာစစ်မြေခါသွားဟုတ်ပြီးတော့မှ6နှစ်လောက်ပြုပြင်တဲ့အချိန်မှာညံတော်တရား32ပေ9နှစ်မှရှိတဲ့ဈေးဒီကို PCB ကိုထီကိုတင်နေခဲ့တယ်ပေါ့ဗျာအဲ့ဒီထီကိုတင်ခဲ့ပြီးတော့မှဒီဘိုးတော်ဖခင်မှာစာဥသွင်းပြန်ရင်ဒူတော်ရဲ့အဖွဲ့ကနေပြီးတော့ကျွေပြတွေခင်းတယ်ဈေးတော်ရွှေတင်ကက်ကတ်တယ်ချက်လိုအပ်တဲ့ဟာတွေကိုလုပ်နေတဲ့အချိန်မှာပဲဒီနန်းဦးဖခင်ကနေပြီးတော့
အင်္ဂလန်ကနေပြီးပြန်ကြွလာတယ်ဆိုတော့ဥစ္စာကိုကြားရဆိုဒီနန်းဦးဖေကိုဟလာဒီစိတ်ကန်းကနေပြီးတော့ပင့်တဲ့အချိန်မှာပင့်လို့မရဖြစ်နေတယ်ဘိုးတော်ဖေမှာအပူဇော်ခံပြီးတော့ပင့်မယ်လို့ဒိဋ္ဌံပြုလိုက်တဲ့အချိန်မှာဒီဖျားစင်းတော်တွေကပင့်ပြီးတော့ဘိုးတော်ဖေရဲ့အနိစ္စဆုံးနေရာပေါ့အခုလက်ရှိကောဘကယုံရှိရဲ့နေရာရဲ့ဘေးပေါ့အမတော်မြန်တဲ့တွေကျုပ်ဆောင်နေရာမှာအပူဇော်ခံထားရှိခဲ့တယ်ပြီးတော့မှဒီစာဥတွေတော့မှ1990ကျော်မှဒီနန်းဦးဖျားကြီးတစုံကိုဆောက်လုပ်ပြီးတော့ဒီဘက်ကိုပြုံးရွှေ့လာတာဖြစ်ပါတယ်ဒီနန်းဦးဖျားရဲ့ပွဲတော်အမည်ကတော့တိလောကမရေစင်မဟာမုနိမြတ်စွာဘုရားဖြစ်တယ်ဒါပေမဲ့လူတွေကတိလောကမရေစင်မဟာမုနိမြတ်စွာဘုရားလို့သိမခေါ်ကြမနဲ့ဘီလက်ပြန်နန်းဦးဖျားလို့ပဲခေါ်ကြတယ်သူကနန်းဦးဆိုတာဘာဖြစ်လို့ဆင်းနေတာလေခေါ်ကြလဲဆိုကျွန်တော်အထင်တော့1859ခုနှစ်မှာမင်းတို့မရနေပြီးတော့ကြီးရွှေအကုန်လုံးအစုံပါတဲ့ဥစ္စာနဲ့တွန်းလုံးပြီးတော့နန်းထဲမှာပဲအပူဇော်ခံထားရှိခဲ့တယ်အဋိဌံပြုကြတယ်အဋိဌံအောင်တယ်အဲကြောင့်နန်းတွင်းမှာပူဇော်တဲ့ဖရာဖြစ်တဲ့အတွက်ကြောင့်ဥမာမိသားစုပြောဗျာနန်းတွင်းမိသားစုပူဇော်တဲ့အဖေရပေါ့အထင်မှထားတဲ့နန်းဦးဖေရပေါ့1859ခုနှစ်မှာနေထားပြီးတော့ကိုးကွယ်ခဲ့တယ်1885ခုနှစ်ရောက်တဲ့အချိန်မှာအင်္ဂလိပ်တွေကမန္တလေးနေပြီးတော့ရောက်ရှိလာတဲ့အချိန်မှာဒီနန်းဦးဖေရကိုတိလောကမရစင်မဟာမြတ်မုနီဖေရကိုပင့်ပြီးတော့အင်္ဂလန်နိုင်ငံမှာဗစ်တိုရီယာအပပြတိုင်းမှာထားရတာပေါ့ဗျာသူတို့ဘာသာမတူဆိုတော့ပြသထားတာပေါ့ပြသထားတဲ့အချိန်မှာ66နှစ်ကြာတဲ့အချိန်ပေါ့ကျွန်တော်1948ခုနှစ်မှာမြန်မာနိုင်ငံကလွတ်လပ်ရေးရတဲ့အချိန်မှာပိုင်ဆိုင်မှုပစ္စည်းတွေကိုအကုန်လုံးပြန်ပြီးတော့လိုချင်နေဆိုပြီးပြောတဲ့အချိန်မှာဒီဖျားစင်းလူတွေအစပြန်ပြင်တာပြည့်တဲ့အချိန်မှာခုနပြောတဲ့1952ခုနှစ်ပေါ့1951ဆိုတော့ကျွန်တော်တို့ဖျားဘက်ဆုံးစာအုပ်တွေတော့ပြန်ပြုပြင်တဲ့အချိန်နဲ့တိတ်မကွာဘူးပေါ့ဗျာ1948လွတ်လပ်ရေးနေ့မှာဗနတ်ရိုက်တယ်နော်1950နှစ်ဆိုရင်ဒီဖျားကလည်း1952ခုနှစ်ဆိုရင်လုံနေတဲ့အချိန်မှာပဲဒီဖျားကိုဒီမှာအပူဇော်ခံထားတဲ့သဘောပေါ့အဲ့တော့ခုနှစ်ရပြောမယ်ဆိုရင်ဒီဖျားဒီ1859ခုနှစ်မှာတိလောကမရစေမဟာမြတ်မုနီမဟာမုနီနန်းဦးဖျားဆိုညတဲ့မှာကိုယ်ွယ်တယ်1885မှာအင်္ဂလိပ်တွေကပင်းသွားတယ်1852ခုနှစ်မှာဒီဖျားကိုမြန်မာနိုင်ငံကပြန်ရပြီးတော့ဒီဘိုးတော်ဖျားမှာပဲအပူဇော်ခံထားကြည့်ရ1980ကျော်မှာဒီနန်းဦးတစုပ်ကိုပြန်လဲဆောက်လုပ်ပြီးတော့ယာယီအပူဇော်ခံတဲ့နေရာကနေပြီးတော့အခုပလင်နဲ့အပူဇော်ခံတဲ့နေရာကိုပြင့်ဆောင်ပြီးတော့ယနေ့ထိအပူဇော်ခံထားကြည့်ရတိလောကမရဇေမဟာမုနိဖျားဘွဲတစိတို့ဖြစ်တယ်လူတွေကခေါ်ဝေါ်ကြတာတော့ဘီလက်ပြန်နန်းဦးဖျားကြီးဆိုခေါ်ဝေါ်ကြတယ်တကယ်ဒီဖျားကြီးကိုမျက်နှာတော်ကိုသိချာဖုံးမျိုးကြည့်လိုက်တဲ့အချိန်မှာတကယ်အရင်ခေတ်ကသွန်လုံးထုခဲ့တဲ့လူတွေကသီလသမာဓိပညာနဲ့ပြည့်စုံတဲ့လူတွေဖြစ်တော့ပါတယ်တကယ်ကိုမြတ်စွာဘုရားဆင်းလူတွေကအချိုးစားလေးကြားတယ်မျက်နှာတော်ကလည်းအမြဲတမ်းကြည်ညိုနေတဲ့အခါပြုံးပြီးတော့တကယ်အင်းရှမ်းမှုကိုပြုတယ်ဗျာနန်းဦးဖျားဆိုဘုရားတော်ဖျားရဲ့တကယ်အထင်ကရနေရာပူဇော်ခံထားရှိတဲ့နေရာတစ်ခုဖြစ်ပါတယ်ဒီဆရာကပြောသလိုပဲဒီဖျားကိုတခြားနေရာပြင်မယ်ဆိုတော့ဒီဖောင်တော်ဒီတမောကနေဒီကျွန်တော်တို့ဖတ်ကြည့်ရတဲ့စာထဲမှာဆိုဖောင်တော်ကနေပြီးတော့ပြင်တဲ့အချိန်မှာအခြားနေရာတစ်ခုကိုပြင်မယ်လို့လုပ်လိုက်တဲ့အချိန်မှာပြင်လို့မရဘူးဖြစ်နေပြင်လို့မရဘူးဆိုတော့ဒီနေ့နဲ့မှာဘိုးတော်ဇေကြီးတို့ရှိရဘိုးတော်ဇေကြီးတို့မှာအပူဇော်ခံမယ်ပြင်ကြည့်မယ်ဆိုပြင်လိုက်တဲ့အချိန်မှာတော့ကျွတ်ကျွတ်ပြင်လို့ရတယ်အားလေးလေဟိုသမိန်အထောက်တော်စားတယ်မှာတွေ့ရှိရပါတယ်အဲ့ဒါကြောင့်ဒီနေရာနဲ့ပဲကိန်းဝတ်မယ်ဆိုပြီးတော့နော်ဆိုတော့အရာပေါ့ဘေးရမဆိုလဲဗုဒ္ဓဘာသာမှာပဋ္ဌာန်းမှာတော့ကံကံအကျိုးဟိုချပြထားတာပဲသူဒီနေရာနဲ့ဒီနေရာမှာဒီနှစ်ခုနှစ်မှာပူဇော်ခံရမယ်ဆိုသူ့ဟာနှစ်သူတော့ရှိတတ်ကြတာကျွန်တော်တို့ဗုဒ္ဓဘာသာဒီကံကံအကျိုးယုံကြည်ရတဲ့အတွက်ကြောင့်ဟုတ်လားပြုလုပ်ခြင်းနဲ့အပြုခံရသူကအမြဲတမ်းထွန်းတိုးနေတာပဲဆရာဒီပလင်ကရောဒါအိုက်ခစ်ထဲကပလင်ပါဆရာဒီပလင်ကဒီနန်းမန္တလေးကနေပြီးတော့အိုက်ခစ်ကတော့မဟုတ်ဘူးပေါ့မန္တလေးကနေပြီးတော့အဲ့1952ခုနှစ်မှာပြန်ပြီးတော့အသေးချာလေးနန်းထဲမှာသုံးတဲ့
ပလင်လေးကိုအသေးချာလေးဟိုပြုပြီးဒီမန္တလေးကနေပြီးတော့ဟိုနန်းဖျားတည်င်းသုံးမဲ့ပလင်ဆိုပြီးတော့နန်းမန္တလေးဒီကနေပြီးတော့ဒီကိုယူဆော်လာဖြစ်ပါတယ်လက်ရတော့တော်တော်မြောက်တယ်ဒီပလင်ပုံစံမျိုးကိုကြီးအကုန်လုံးအစီအမံနေအကုန်လုံးအစုံပါတယ်။မြန်မာမှုလေးဒီလိုမျိုးပလင်ဆိုတာရဖို့မလွယ်တော့အကုန်လုံးတစ်တန်နေပြုလုပ်ထားတဲ့ဟုတ်တန်းနေပြုလုပ်ဒီကိုဆက်ပါအော်မှာဆိုတဲ့တကြားတွေဟိုလေဟိုလိုကလုံးတွေပါညာကလုံးတကြားတွေရောနော်အဆောင်ရှော့ဖြစ်တဲ့ဘလူးတွေရောနောက်ပြီးဘေးဟိုနမီတစ်ပါးနှစ်ပါးသုံးပါးလေးပါးငါးပါးဟုတ်1 2 3 4 5 6ဟုတ်လားဒီဘက်မှာ6ပါးဟိုဘက်6ပါးဟုတ်အကုန်လုံးအစီအမံနဲ့ပလင်းဆိုရင်ဒီပလင်းပုံစံမျိုးစီလူလောက်ကြတယ်ဗျဒါပေမဲ့ဒီလောက်လက်ရမမြောက်ဘူးဖြစ်ကြဘူးဒီနန်းပြန်ပုံလူတွေလောက်ကြတယ်ဗျဒါပေမဲ့ဒီလိုမျိုးမျက်နှာတော့ဟုတ်ဒီလိုမျိုးဘုရားရဲ့မျက်နှာတော့တကယ်အသက်ဝင်လာတော့ဆရာနော်အသက်ဝင်လာပါဒီဟာလေးကိုဘာပဲဖြစ်ဖြစ်ဟုတ်ဒီအကိုရောမီဒီယာနေပြီးနန်းပြန်ကိုကျွန်တော်ခုနကပြောသလိုပဲအသေးချာတဲ့ဘုရားကုံတော်တွေကိုရုပ်နောက်ပြီးကိုယ့်အပေါ်မှာကျေးဇူးရှိခဲ့ပါတယ်ကိုယ့်ရဲ့ဟုတ်လားဒီဟာအမှားဒီဟာအမှန်ဆိုတဲ့လမ်းစီကိုရှာမဲ့ခဲ့ရတယ်ဟုတ်လားအဆုံးအမတွေပေးခဲ့တယ်ကျေးဇူးရှင်မြတ်စွာဘုရားဆိုပြီးတော့ဒီချာနဲ့အာရုံပြုပြီးတော့ပူဇော်လိုက်တကယ်အေးချမ်းပါတယ်ဗျာဘုရားတော်ဘုရားဘုရားတော်ဇေယီတော်ရဲ့တောင်ဖက်အရက်ဟုတ်လားနန်းဦးဘုရားကြီးတစားဟုတ်ဆိုပြီးတော့ရှိပါအဲ့နေရာမှာလာပြီးတော့နန်းဦးဘုရားကိုဖူးမြော်လို့ရပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးပါဆရာဒါကတော့ကျွန်တော်တို့ဘုရားတော်ဘုရားရဲ့ဒီဘိလက်ပြန်ဘုရားလို့လည်းခေါ်တယ်နန်းဦးဘုရားလို့လည်းခေါ်တယ်ဒီဘုရားရဲ့ပရဝဏ်ထဲမှာပြထားတဲ့ဒီဖျားဒီစံတော်ပေါ့နော်ဒီစံတော်ကိုဒီကိုပင့်လာတဲ့တပုတ်သားနဲ့ဇလိကညီနောင်ကစပြီးတော့ဒီဘက်မှာဒေဒီတော်ကိုတီထားကူးခဲ့တဲ့အဆင့်ထိကိုဒီပကြီးဆရာကြီးဥပကြီးကဆွဲထားတဲ့ဒီမှာပကြီးကားတွေကိုလည်းဒီမှာဒီဒဇောင်းကနေပြီးတော့ပြထားတဲ့ပကြီးကားတွေကိုဒီမှာ live box တွေနဲ့ပြန်ပြီးတော့ဒီမှာအနီးကပ်ကြည့်လို့ရအောင်ပြထားတဲ့ဒီ live box ပကြီးကားတွေလည်းရှိပါတယ်ဒီမှာအောက်မှာလည်းဖျားရဲ့ဒီစံတော်ကိုပင့်လာတဲ့ဒီသမိုင်းအကျဉ်းတွေကိုလည်းအောက်မှာတစ်ချက်ချင်းစီပကြီးကားတစ်ချက်ချင်းစီရဲ့ပုံနေနဲ့ဒီမှာပြသထားတာပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒါညီနောင်နှစ်ယောက်ကိုဒီဖျားကစံတော်ကိုပယ်ပြီးတော့စွန့်လှူလိုက်တဲ့အခန်းကိုဒီမှာဆွဲပြထားတာဖြစ်ပါတယ်ဒါဆိုလို့ရှိရင်အဆင့်ဆင့်ပေါ့နော်ဒီစံတော်တွေပင့်လာပြီးတော့ဒီမှာဆိုလို့ရှိရင်ဒါကအခွန်အခအနေနဲ့ကောက်လိုက်တဲ့စံတော်2စုဒီဘက်မှာဆိုရင်ငကားကနေပြီးတော့ဒီလာပြီးတော့ယူသွားတဲ့စံတော်2စုပကြီးကားတွေပြီးလို့ရှိရင်ဒါကစံတော်ကဒီကျွန်တော်တို့ရန်ကုန်ဒီစိတ်ကမ်းကိုရောက်တယ်ပေါ့နော်ဒီအခုကျွန်တော်တို့မြင်နေရတဲ့ကျွန်တော်တို့ဘိုးတထောင်စိတ်ကမ်းပေါ့အဲ့စိတ်ကမ်းကိုရောက်တဲ့အချိန်မှာဥက္ကလာပမင်းကြီးကဒီရေထဲထိဆင်းပြီးတော့ဒီစံတော်ကိုကြိုတဲ့ပုံကိုပကြီးကားနဲ့ဆွဲပေးထားတာပဲဖြစ်ပါတယ်ဒါကတော့ဒီစံတော်အခွန်ခ2စုရယ်ကျွန်တော်တို့ငကားကယူလိုက်တဲ့စံတော်2စုကိုဟို4စုပေးလိုက်ရပါမယ်ဥက္ကလာပမင်းကြီးဒီစံတော်ကိုဖူးတဲ့အချိန်မှာဒီစံတော်8စုလုံးကဒီမှာပြန်ပြီးတော့ကင်းဝတ်နေတဲ့ဟာကိုဒါအားလုံးကအန်အော်ပြီးကြည့်နေတဲ့ပုံကိုဆွဲထားတဲ့ပကြီးကားပဲဖြစ်ပါတယ်ဒါကတော့ဥက္ကလာပမင်းကြီးကဒီစံတော်ကိုပင့်လာတဲ့တဖုတ်တနဲ့ဗလိကညီနောင်ကိုဒီစံတော်2စုကိုပြန်ပြီးတော့ဟိုချီးမြှင့်တဲ့အခန်းကိုဆွဲထားတဲ့ပကြီးကားပဲဖြစ်ပါတယ်ဒါကတော့ဒီဘိုးတော်ထောင်ဖျားရဲ့ဒီစံတော်တွေကိုဒီမှာထပနာအဖြစ်ထည့်ပြီးတော့ဒီဖျားရဲ့ဇေဒီရဲ့အောက်ထပနာထဲမှာထည့်နေတဲ့ပုံကိုဥက္ကလာပမင်းကြီးကကြည့်နေတဲ့ပုံကိုဆွဲထားတဲ့ပကြီးကားပဲဖြစ်ပါတယ်ဒီပကြီးကားတွေကပကြီးဆရာကြီးဥပကြီးကနေဆွဲထားတဲ့ပကြီးကားဖြစ်ပါတယ်အဲ့ဒီပကြီးကားတကယ်လက်ရအစ်စ်တွေကတော့အခုကျွန်တော်တို့ဘိုးတော်ထောင်ဖျားရဲ့အရှိတ်ဘက်မဟုတ်ကျွန်တော်ခုနကပြောခဲ့တဲ့ဝင်ချင်းသစောင်းမှာအဲ့ဒီမျက်နှာချက်တွေမှာအဲ့ပကြီးကားအစ်စ်တွေကိုဆွဲထားတာပဲဖြစ်ပါတယ်ကျွန်တော်တို့ဟိုဘက်မှာဆိုလို့ရှိရင်လည်းဒါကတော့1943ခုနှစ်တုန်းကဒီမှာဒါဘိုးတော်ထောင်ဖျားရဲ့ပုံကိုဒီမှာဓာတ်ပုံနေနဲ့ပြထားတာပဲဖြစ်ပါတယ်ဒါဒုတိယကမ္ဘာစစ်မဖြစ်ခင်တုန်းကဘိုးတော်ထောင်ဖျားရဲ့ပုံပဲဖြစ်ပါတယ်ဒါကတော့ဒီဒုတိယကမ္ဘာစစ်မှာဘုံတန်ထိသွားတဲ့ကျွန်တော်တို့ဒီဘိုးတော်ထောင်ဖျားရဲ့ဒီပျက်စီးသွားတဲ့ဒီဖျားအတွင်းကိုဒီဘိုးတော်ထောင်ဖျားရဲ့ဌာပနာတော်ပွင့်သွားတဲ့အချိန်မှာဒီဌာပနာတော်ဝင်ကြည့်နေတဲ့ပုံကိုဒါပကြီးကားအနေနဲ့ဆွဲထားတာပဲဖြစ်ပါတယ်ဒါကတော့ဘိုးတော်ထောင်ဖျားရဲ့
ဖြစ်ပေါ်လာပုံနာမည်အဆင့်ပေါ့နော်ဒါအရင်တုန်းကဆိုရင်ဗုဒ္ဓထောင်ဖျားရဲ့နာမည်ကကြိုက်ပါစေဒီလို့လည်းခေါ်တယ်ပြီးတော့ကြိုက်သေးအပ်စေဒီလို့လည်းခေါ်တယ်ကြိုက်ပွန်တာတော်စေဒီလို့လည်းခေါ်တယ်အခုနောက်ဆုံးမှာတော့ကျွန်တော်တို့ကဒီဥက္ကလပါမင်းကြီးနဲ့ဘိုးကြီး1000ကနေပြီးတော့ဒီစံတော်ကိုကြိုပြီးဒီမှာထာပနာပြီးတော့ဒီတီထားခဲ့တဲ့ဇေဒီတော်မှုလို့ကျွန်တော်တို့ကနောက်ပိုင်းမှာဘိုး1000ဇေဒီလို့လည်းဒီမှာခေါ်ခဲ့တာပဲဖြစ်ပါတယ်အခုလက်ရှိအချိန်ထိဒါဘိုး1000ဇေဒီဆိုတဲ့နာမည်နဲ့ပဲကျွန်တော်တို့ခေါ်တင်ထားတာပဲဖြစ်ပါတယ်ဒါကတော့အခုပြန်ပြီးတော့ပြင်လိုက်တဲ့ဒီဇိုင်းနဲ့ဒီဟွာပေါ့နော်ဒီဒီဇိုင်းနဲ့ဒီဇေဒီတော်နဲ့ကိုဒါပကြီးကားနဲ့ပုံဖော်ထားတာပဲဖြစ်ပါတယ်ဒီပကြီးကားထဲမှာဆိုရင်ပကြီးဆရာဥပကြီးနဲ့ဖျားဘူးများပုံဆိုပြီးပကြီးမော်တော်ကားတကားပိတ်နေတော့ပကြီးဆရာဥပကြီးဆိုဒီဒါပကြီးဆရာဥပကြီးဆိုပြီးတော့ဒီမှာပြောထားတဲ့ပကြီးကားထဲမှာပေါ့နော်ဒီဟာကိုရေးထားတယ်ဆိုပြီးတော့လည်းဒီမှာထည့်ရေးထားတာပဲဖြစ်ပါတယ်ကျွန်တော်တို့အဲ့တော့တခြားနေရာလေးထပ်ပြီးတော့တွားကြည့်အောင်နော်ဆရာဒီယောဟန်ဒီဘိုးဘိုးကြီးရဲ့တမိုင်းเจ้าနဲ့ဒီဘိုးဘိုးကြီးရဲ့ဒီဟိုပါပေါ့ထူးခြားချက်လေးတွေပြောပြပါဦးရောဟင်နေဘိုးဘိုးကြီးပေါ့ရောဟင်နေဘိုးဘိုးကြီးဆိုတာတော့ကိုတိရလေးကိုပြောတာနော်ကိုတိရလေးကိုပြောတာဘာဆိုဒီရောဟင်နေဘိုးဘိုးကြီးကကိုတိရဘိုးတော်ဘိုးဘိုးကြီးဟုတ်ကဲ့ဟုတ်သင်္ကန်းညိုဘိုးဘိုးကြီးဟုတ်ကဲ့နော်မော်ဝီဘိုးဘိုးကြီးဟုတ်စုလေဘိုးဘိုးကြီးဘိုးလေးကိုပေါ့အရင်မြတ်စွာဘုရားလက်ထက်တော့ကဘိုးဘိုးကြီးကဘလူးရေပေါ့ဘလူးရေဟုတ်ဘလူးဘောကနေပြီးတော့ဗျာမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာအကျိုးအတန်နဲ့ပြုကြတယ်ပေါ့ဗျာမြတ်စွာဘုရားကဥပ္ပပြပဓမ္မလမ်းစဉ်ဆိုတဲ့အတွက်ကြောင့်မြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာသူကျွတ်တန်းဝင်တာအကျွတ်တန်းဝင်သွားတဲ့အတွက်ကြောင့်မြတ်စွာဘုရားသာသနာကိုစောက်မယ်ဆိုပြီးတော့အဋ္ဌံပြုပြီးတော့သာသနာစောက်ဒီမြတ်စွာဘုရားရဲ့ဘာသာသနာကိုစောက်ရှောက်တဲ့သဘောဆောက်တာပေါ့ကျွန်တော်ဖတ်ကြည့်သလောက်တော့အဲ့ဒီအချိန်မှာမှမြတ်စွာဘုရားရဲ့ရေစွတ်တော်တော့ရေကနုတ်တော်တော့အဲစောက်ရှောက်တဲ့ဘူတွေဗျာဘူတော်ဘူကြီးဆိုတာဘူတော်ဘူကြီးအစောက်ရှောက်တစ်မျိုးပေါ့အဲ့ဒီကနေဆင်းသိလာတဲ့အချိန်မှာဘူတော်ဇေဒီတော်မှာအရင်တော့အောင်မြင်တာမှာပေါ့အောင်မြင်တာမှာလွန်ခဲ့တဲ့နှစ်ပေါင်း40လောက်ကအောင်မြင်တာမှာအဲ့လိုမျိုးပဲရုပ်တုတစ်ခုရှိတယ်အဲ့ရုပ်တုတစ်ခုကိုပူဇော်ရတဲ့အချိန်မှာအလူရှင်တူကနေပြီးအိမ်မက်မဲ့တယ်ပေါ့သူကမျက်လုံးမမြင်ဘူးတဲ့မျက်လုံးမမြင်ပဲနေအိမ်မက်မဲ့တယ်သူ့ကိုမျက်လုံးမြင်အောင်လုပ်ပေးမယ်ငါ့ကိုကျုပ်စော်ဆောက်ပေးဆိုပြီးတော့သူအိမ်မက်မဲ့တာပေါ့ဗျာအဲကျွန်တော်တို့ကအဲ့လိုကြာသိရှိရတာပေါ့အိမ်မက်မဲ့တဲ့အချိန်မှာဟုတ်ပြီသူကဆောက်ပေးမယ်လို့ပြောတယ်အဲတကယ်တမ်းသူအလင်းနဲ့ကိုရသွားတာပေါ့အဲ့အလူရှင်ကနေမျက်လုံးမမြင်တဲ့နေရာကနေမြင်သွားတာပေါ့မြင်သွားတဲ့အချိန်မှာသူအဋ္ဌံပြုသွားတဲ့အတိုင်းဒီနေရာမှာသူဒီကျုပ်စော်ဆောက်ပေးတာပေါ့ဗျာဘူဘူကြီးကိုထုပြီးတော့ဒီမှာဆောက်ပေးတဲ့အတွက်ကြောင့်အဲ့တော့ကတော့ဒီလိတ်ကန်နေပါတယ်ဆိုတော့နောက်ဘောဘကနေညှိနေပြီးတော့ပြန်ဆောက်ကြတာပေါ့တကယ်တမ်းကျရင်ဒီကန်ကလည်းအရင်တော့ဒုရကဘာစစ်တော့ဘုံကြတဲ့အာရီပုံစံမျိုးခြိုက်ခွက်တစ်ခုကနေပြီးတော့ကန်ပုံစံမျိုးဖြစ်လာတဲ့သဘောရှိရဗျအဲဘူဘူကြီးကတော့ကျွန်တော်တို့ဒီမှာရောက်လာတော့ဘူဘူကြီးကိုဒီဘူဘူကြီးရဲ့လက်ညှိုးတော်နဲ့လူတွေရဲ့နှစ်ဖူးနေပေါ့ဗျာကျွန်တော်ခန္ဓာကိုယ်မှာအသွေးအသားတွေရှိတာခန္ဓာကိုယ်မှာအသွေးအသားတွေလေပတ်နေတယ်အဲ့အသွေးအသားတွေလေပတ်နေတဲ့အချိန်မှာဗျာနှစ်ဖူးမှာလည်းနှစ်ဖူးအသွေးအသားရှိမှာပေါ့အဲ့နှစ်ဖူးနဲ့လူတွေရဲ့နှစ်ဖူးနဲ့ဒီဘူးကြီးလက်ညှိုးနဲ့ထိလိုက်တာပေါ့ဒီလက်ညှိုးရဲ့ထိတ်နဲ့ထိလိုက်ထိလိုက်တော့ဗျာကျွန်တော်ပြောတာလူတွေမှာကစုလို့ရတာရှိတာပေါ့ဟိုမှာကျွန်တော်တို့ကဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘာသာရဲ့လမ်းစဉ်တဲ့ဒီတရဏဂုံဖြစ်တဲ့ဗုဒ္ဓသရဏဂိစ္ဆာမိရဲ့ဓမ္မသရဏဂိစ္ဆာမိရဲ့သံဃာသရဏဂိစ္ဆာမိရဲ့ဒီသုံးခုပဲကျွန်တော်တို့ကပူဇော်ရကြော့ရယုံကြည်ရဲ့အားဖြစ်တဲ့အတွက်ကြောင့်ဒီဘက်ကအပိတ်အကြတော့လေသူကသာသနာကိုစောက်ရှော့တယ်ဆိုတော့လူရဲ့အသွေးအသားနဲ့ဒီလက်ညှိုးထိန်နေထိလိုက်ရင်ဗျာစုတုပ်ရှေ့တွေပြည့်သွားတယ်လို့လူတွေကလာပြီးအတိတ်နဲ့အောင်ကြတယ်ဆိုတဲ့သဘောကိုတက်ရောက်နေတယ်တဲ့ရတယ်ဆိုယူရီးယားနိုင်ငံကလူတွေကလာပြီးစုတုပ်လိုက်စုတုပ်လိုက်တော့ဗျာနိုင်ငံတော်ရဲ့ယူရီးယားနိုင်ငံရဲ့အကြီးအကဲတွေကလာပြီးတော့စုတုပ်ပြည့်တော့နိုင်ငံတော်အကြီးအကဲကစုတုပ်ပြည့်သွားတဲ့အချိန်မှာသူ့နိုင်ငံမှာဘိုးတော်ဘိုးဘိုးကြီးကနေပြီးတော့အဲနှစ်ဖူးနဲ့လက်နဲ့ထိပြီးတော့အဋ္ဌံပြုပွဲကပ်ပြီးတော့စုတုပ်ခဲ့အဋ္ဌံပြုရဆိုပြီးတော့တဆင့်စကားတဆင့်ကြားသိပြီးအချိန်မှာအများကြီးစုလို့လာတော့တယ်အဲ့ချိန်မှာတဦးဆိုရင်သူ့ရဲ့ဟိုယူရီးယားနိုင်ငံမှာရှိရဲ့
သူအလုပ်တစ်ခုလုံးဝမအောင်မြင်ဘူးပေါ့နော်ကျွန်တော်တို့အလုပ်ဆိုအကြီးအလုပ်တစ်ခုအောင်မြင်တဲ့အချိန်မှာ project တစ်ခုမအောင်မြင်တဲ့ဒီကိုလာပြီးသူအဋိဌံပြုတယ်သူဟိုပြန်ရောက်တဲ့အချိန်မှာသူအောင်သွားတယ်ဗျာအောင်သွားတဲ့အချိန်မှာဒီကိုလာပြီးလှူတာပေါ့ဗျာဘဏ်ဝင်နေကျွန်တော်ဝင်နေဆိုဒီခေတ်လောက်တော့မကွာသေးဘူးအဲ့တော့ကကျွန်တော်30 40လောက်ပဲရှိကျွန်တော်ဝင်နေကြအဲ့အချိန်မှာသူဘဏ်ဝင်လာလို့တယ်ဗျာကျွန်တော်ဝင်သိန်းတစ်ထောင်လောက်ရှိတယ်လာလို့တယ်ကျွန်တော်သူ့မေးကြည့်တယ်ဘာလို့လှူတာလဲမေးကြည့်ရအောင်ကျွန်တော်သိတဲ့ဥစ္စာရှင်းပြသူကလည်းမျိုးအဋိဌံပြုတ်လိုက်တယ်ဒိဋ္ဌံပြုတ်လိုက်တဲ့အချိန်မှာ तू ပြန်သွားတဲ့အချိန်မှာသူ့အဋိဌံကချစ်အောင်မြင်အောင်မြင်တဲ့အချိန်မှာလာပြီးတော့လူရန်အရှိဖြစ်တယ်ဆိုတော့ဒီမှာက local ရော international ရောပြည်တွင်းရောပြည်ပရောလာရောက်ပူဇော်မှုပြုကြတယ်ပြုတဲ့အချိန်မှာအုံးသီးပါတယ်ငှက်ပြိုးသီးပါတယ်ဒီအုံးသီးငှက်ပြိုးသီးဆိုတာလေဗျာကျွန်တော်တို့စာဖတ်ကြည့်သိပါဘူးဒါတော့ဖျက်ခေကတော့မရှိဘူးဗျာနောက်ပြီးကြတော့ပူဇော်မှုရှိလာကြအုံးသီးပါတယ်ငါပြောသည်ပါတယ်နောက်ဒီအော်တတွေတော့ပါတော့ပါတယ်အဲ့ဒါကိုအဋိဌံပြုတယ်ပြုပြီးတော့ဘိုးပြီးလက်ညို့ကိုနှစ်ဖူးနဲ့ထိတယ်ထိပြီးတော့ယူရီးယားတွေကြာဘယ်လိုလုပ်လဲဆိုတော့သူတို့ပတ်စံလေးပါတယ်ဗျာပတ်စံလေးပါအောင်ပတ်စံလေးပဲခောက်လိုက်ခောက်လိုက်ပြီးတော့ဒီထဲမှာထိုးလိုက်တရွဲကိုတော့ဒီမှာလှူခဲ့တယ်တရွဲကိုတော့ဒီကရတဲ့ပတ်စံလေးတော့ခန္ဓာကိုယ်ရဲ့အသားနဲ့ထိအောင်ထားတယ်လို့ပြောတယ်ဆိုအနေကင်းတာပေါ့ဗျာအဲ့လိုပြုပြီးတော့အဲ့ဒီမှာပဲအဲ့လိုမျိုးစူတုံးရင်းနေမဲ့ဒိဋ္ဌာပြီးလို့ကျွန်တော်နိုင်ငံဟိုဒိဋ္ဌာပြည့်လို့ရွှေလက်ညိုသုံးရက်တာဒီလက်ညိုသွားတာပေါ့ရွှေလက်ညိုဒီဟာကိုငွေနဲ့ပြုလုပ်ထားတဲ့ဥစ္စာလာပြီးတော့ကိုအောက်ကဟိုဒီဘဝကြီးဒီမတက်ရက်ထားတဲ့အောက်ကငွေစစ်ဟုတ်ပြီးတော့မှအဲ့လာအိုနိုင်ငံသူတဦးကနေပြီးတော့ယူရီးယားနိုင်ငံမှာပဲနေတာသူကအဋိဌံအော်လို့နေတူပါတယ်ဒီဟာကိုရွှေလက်ညိုသုံးရက်တာသူကတစ်ခေါက်ထက်ဆို့တယ်လက်ညှိုးနှစ်ထပ်ဖြစ်နေလက်ညှိုးနှစ်ထပ်အဲ့ပြီးတော့မှဒီအပြင်ဥစ္စာခုနှစ်ချက်လာနေတာလူကရွှေဒီလက်လာလက်ခုံဒီရွှေတောင်မွေးကပြီးခဲ့တဲ့ကျွန်တော်တို့ဒီ2023ကပဲလာအိုသူကျွန်တော်ဒီလက်ညှိုးလူပဲလာအိုသူပဲသူကပဲ3000ကျော်လူတယ်ကြံတဲ့ဥစ္စာကိုကျွန်တော်ဂောဘကအဖွဲ့ဝင်တူပါတယ်ဖះဝင်ထမ်းနေရွှေတကြက်အသက်ပါတယ်ကျန်တဲ့ဥစ္စာ9ရက်သားသမီးနေလုပ်ပြီးတော့ဒါရွှေတောင်ဝင်းရွှေတောင်ဝင်းရွှေအစ်အရှုပ်လိုက်ပဲဒီအချောင်းဆိုအချိန်ဘယ်လောက်လောက်ရှိလဲ36ရက်သားအချိန်36ရက်သား36ရက်သားရှိဆရာဒါကိုတော်တော်ထိမ့်နေရအောင်နော်ဆရာညာဘက်ကျရင်လုံခြုံရေးနဲ့လုံခြုံရေးကတော့ရှားတယ်ဒီကတော့ဘူဘူးမျိုးပတ်တဲ့ရင်တော့ထူးခြားချက်တွေကတော့အဲ့ဒါတွေပေါ့နော်ထူးခြားချက်တွေကတော့ဗျာကျွန်တော်ထင်ပါတယ်ဘေးအရာမဆိုယုံကြည်နဲ့လုပ်ကြည့်ရင်တော့တန်တဲ့နေရာမှာတခုတော့ရှိမယ်နဲ့တူပါတယ်ယုံကြည်လုပ်ရတဲ့လူတွေအတွက်ကတော့အောင်မြင်မှုပြည့်စုံမှုဆိုတာတော့နေရာကမှရှိပါတယ်ဘူးဘူးလေးထုံလေးတွေကိုပဲယုံကြည်လုပ်ကြတဲ့အတွက်ကြောင့်အခုအဋိဌာန်အောင်တယ်ဆက်လက်လာလို့ရတယ်ကျွန်တော်တို့ကဒီပုံမှာပဲတွေ့ရတာပေါ့ဗျာကျွန်တော်တို့မှတခါလေဟုတ်လားပြည်တွင်းကလူတွေပြည်ပကလူကပို့ပြီးတော့အဋိဌာန်အောင်နေတာကိုတွေ့ရတော့ပို့ပြီးသူတို့ကယုံကြည်ကြတယ်သူရှင်ကွာတယ်လို့တော့ကျွန်တော်ထင်ရလေဘူးဘူးလေးပတ်တဲ့ရင်တော့ဒီလက်ညှိုးပုံမှာအဖူးလေးနဲ့ထိပြီးတော့အဋိဌာန်ပြုပြီးတော့အဲ့လိုနှစ်ခုနဲ့ကြိုက်ပြီးတော့ကိုလိုတင်တဲ့ဆူနောက်ဆုံးအနေနဲ့တချို့ကြတော့ဒီမှာဝစ်စုံလူတဲ့လူရှိတယ်ပြီးရင်ဒီဟာလေးကိုလက်နဲ့ဖဲလေးဆုပ်ပြီးတော့အဋိဌာန်ပြုစုလုပ်ကြတာပေါ့ဗျာဟုတ်လားဒီနေ့ကျတော့ပထမစစ်ပါရမီဆက်ပါတဲ့လူတွေအကုန်လုံးကတော့ပြည့်စုံတာများပါတယ်ဟုတ်ကဲ့ဆရာကျွန်တော်တခါလေးစဉ်းစားတယ်ကျွန်တော်တို့တဲ့ပြည်ပလူတွေဘာဖြစ်လို့ပြည့်စုံတာလဲဆိုတော့ယုံကြည်မှုတွေဟုတ်တယ်ကွာရင်းနဲ့တူပါတယ်ဟုတ်ပါတယ်ဟုတ်တယ်ကွာရင်းနဲ့တူဟုတ်တယ်ယုံကြည်တာရယ်နောက်ပြီးတော့ပို့ပြီးတော့စိတ်ထဲမှာလည်းအားကိုးတာနဲ့အဲ့ဒါတွေနဲ့ဆိုင်ဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဒါကဥကျော်ဟင်းတည်ခဲ့တဲ့အတိတ်တည်းဖရားနဲ့ဟုတ်ဒီဖရားရဲ့အကြောင်းလေးလဲသိကျင်လို့ဆရာဒီဖရားကတော့ဒီအရင်ခေတ်ကရုပ်ရှင်မင်းသားဥကျော်ဟင်းဆိုတော့ဗျာလူတွေစိတ်ဝင်စားရတာဥကျော်ဟင်းပြရဆိုပြီးတော့လာကြတာလူတွေကအခုဘယ်မှာဥကျော်ဟင်းပြဆိုမသိဘူးလေဖခင်ရဲ့ဘွဲ့မီကအတိသတိသတိတယ်ဒါပေမဲ့လူတွေကတချင်ကျောင်းကဥကျော်ဟင်းရဲ့ဟီးရိုးဖြစ်ပြီးတော့ကြော်ကြခဲ့အပိတ်တွေကိုအဓိကဥစားပေးပြီးဥကျော်ဟင်းပြဆိုပြီးပူဇော်ကြဥကျော်ဟင်းကတော့ခုနကပြောတယ်ညာလက်မှာအတိဘေးလက်မှာသတိဆိုတဲ့ဥစားတော့တန်မှုရှိတယ်အဲ့ဒီဗုဒ္ဓဘာသာမှာလည်းအဲ့ဒီအတိနဲ့သတိပဲအဓိကကြနေရပဲလေအတိအမြဲကန့်နေမယ်တတိအမြဲတမ်းရှိနေမယ်ဆိုလူတယောက်အမှားလည်းမလုပ်တော့ဘူးမကောင်းဘူးလည်းမလုပ်ဖြစ်တော့ဘူးပဲဗျာဒီဟာနဲ့ပတ်သက်ရင်တော့ကျွန်တော်တို့မှားမှာကျွန်တော်ဒီစာရွက်နေနေမယ်ကျွန်တော်ဖြေပေးလိုက်မယ်လေတတိဖရာကြီးကို
1996ခုနှစ်မှာမန္တလေးမြို့တန်မဝတီအရက်မှာနော်ဒီကြီးနဲ့တွန်းလုံးခဲ့တယ်ဒီဖရားရဲ့ညာတော်ကတော့21ပဲ6နှစ်မှနော်ကြီးတန်ချင်းကတော့12.6တန်12.6တန်ရှိတယ်မန္တလေးတန်မဝတီအရက်မှာစတင်ပြီးတော့ပြုလုပ်ခဲ့တယ်ဒီအတိတ်ဖရားကိုကျွန်တော်14ရက်9လ2016ခုနှစ်တွင်ဒီစက်တွေပြည့်ဆောင်လာတယ်ပေါ့ဗျာဥကျော်ဟင်းစက်တွေပြည့်ဆောင်ခဲ့ဘူးဆိုမှတ်ရနေကျွန်တော်တို့လည်းကြည့်ရတာပဲဗျာ2006ခုနှစ်မှာစက်တွေပြည့်ဆောင်ခဲ့တယ်ကျွန်တော်ဒီ25ရက်9လ2006ခုနှစ်နာနေ9နာရီအချိန်တွေဒီရန်ကုန်မြို့ရောက်ရှိလာတာပေါ့ဗျာရန်ကုန်ရောက်ရှိရပြီးတော့ကျွန်တော်တို့ဒီ2008ခုနှစ်မတ်လ16ရက်နေ့ဒီတနင်္ဂနွေနေ့မှာသာသနာရေးဝန်ကြီးဦးသူရမြင့်မောင်အမှုထော်ရွက်ရေစက်သွန်းရှာပြီးတော့ဒီမှာအမြပေးဝင်ပြီးတော့ဒီထပ်ခဲ့တာပေါ့အဲဆိုဒီနေရာမှာအပူဇော်ခံခဲ့တာကကျွန်တော်2018ခုနှစ်မလ16ရက်နေ့မှာစတင်ပြီးတော့အပူဇော်ခံခဲ့တာပေါ့ဗျာဒီပလင်ဥကျော်ဒီအတိတတိခြေသွန်းဖရာရဲ့ဒီပလင်အောက်ခြေမှာငကားတွေရှိရဗျငကားတွေနဲ့ပူဇော်မှုပြုလုပ်ထားတာတွေ့တယ်ဒီအတိတတိဖရာအခုတည်ပြီးတော့ဒီကျွန်တော်ဥကျော်ဟင်းရလေဟုတ်လားဦးအိဒိတာရဘွဲ့အမည်နဲ့ရုရှားနိုင်ငံမှာဘုန်းကြီးဝတ်ပြီးတော့သာသနာပြုနေတာလို့ကျွန်တော်တို့တွေ့ရတယ်ဟုတ်နောက်ဆရာတော်ကြီးကတော့ဝါတော်12ဝါတက်တော်83နှစ်2020ခုနှစ်မှာဩစတြေးလျနိုင်ငံမှာပြန်လုံတော်မူသွားတယ်လို့ကျွန်တော်သိရှိရပါ2020မှာနော်2020မှာပေါ့ဒီထက်မှာရေးရတော့17ရက်9လ2020မှာဩစတြေးလျနိုင်ငံမှာပြန်လုံတော်မူသွားတာရေးတာပြောရတယ်ဒီအတိတ်ကြီးကငကိုကမှန်မကာဘူးဗျမှန်မကာပဲနဲ့ထားတော့ဗျာကျွန်တော်တို့ဒီရောက်လာတော့ဂောဘကအဖွဲ့ဝင်ဒီဂောဘကရဲ့ရှေ့ကအဖွဲ့တစ်ဖွဲ့နဲ့ကျွန်တော်စုံပြီးတော့ဒီအတိတ်ကြီးကဖူးမြော်တာမှန်မရှိတဲ့အချိန်မှာတော့ကြီးညိုမှုပိုကုန်းပါဒါပေမဲ့ရန်ကုန်မြို့နဲ့အရင်နီးစပ်နေတဲ့အတွက်ကြောင့်ရန်ကုန်မြို့ကလာတဲ့ဒီစငန်ငွက်တွေကဒီကြီးရဲ့နေရာကိုလာရိုက်တယ်ပေါ့ဗျာကြီးမှာစပို့တွေထားကုန်နောက်ပြီးတော့ငှဲ့တရိษံတွေကလေဒီမြတ်စွာဘုရားရဲ့ဥပုပ်တော်ပေါ်မှာဒီမစင်စွန့်လာတော့ဘာလို့ရှိတော့ဒီစင်းလူတော်ကရေရှည်တည်တတ်ဖို့အကြတော့ပျက်စီးမှုအပိတ်ကိုပို့ပြီးတော့အာဒန်နေတဲ့အတွက်ကြောင့်ဘောကအဖွဲ့ဝင်တွေကနေပြီးတော့တရားတော့2018ခုနှစ်မှာဒီတောက်လေးတောက်ကိုမှန်ကာပြီးတော့အထက်မှာ ventilation ကောအေဇောဖန်နေအေယာကွန်းနေတက်ပြီးတော့ဒါပူဇော်ထားရှိခဲ့တာပေါ့ဗျာအခုဆိုရင်မှန်နေဆိုတော့အထက်မှာတော့အေယာကွန်းတော့တက်ထားတယ်နောက်ပြီးတော့ဝါရှာတွေမြတ်မြတ်အောင်ကျွန်တော်အေယာကွန်းတော့ပေးတတ်တဲ့အတွက်ကြောင့်အဆင်ပြေတယ်ဆရာဒီဖရားကဒါစံတော်ကျိုဖရားလို့လည်းပြောကြတယ်အဲဆိုတော့ဆရာစံတော်စပင့်လာတဲ့အချိန်တည်းကရှိတယ်ဖရားပါဒီဖရားနဲ့ပတ်သက်ရင်ကျွန်တော်ဖတ်မိလောက်တော့ဗျာဒီဒုတိယကဘာစစ်1943ခုနှစ်မှာဒီစီဒီဘုံခါတဲ့အချိန်မှာစာဥတွင်တော့29ပါဝင်တဲ့ပြန်လည်ထူထောင်ရေးအဖွဲ့ကနေပြီးတော့ဒီဖရားကိုတီထားကိုဝင်နေတဲ့အချိန်မှာအခုနကဘုံတန်ကြောင့်ပြည့်စည်သွားတဲ့အရာတွေကိုပြန်ပြီးတော့ရှာဖွေပြုပြင်တဲ့အပိတ်မှာဒီဖရားနဆူကိုလေခုနကဘုံတန်ကြောင့်အစိတ်အပိတ်တွေတခုတွေထိချမှုတွေဖြစ်ပြီးတော့ဖရားအင်္ဂါရန်နေမညီဘဲနေပါဗျာတွေ့ရှိရတဲ့ဥစ္စာကိုစာဥသွင်ရောကနေပြီးတော့ပြန်လည်ပြီးတော့ကွန်ကရစ်နဲ့ပြန်မွမ်းမှန်ပြီးတော့ပြန်လည်တည်ထပ်ခဲ့တာပေါ့ဗျာဒီစာတဖို့အရာဆိုဒါစံတော်ကျိုပြဖြစ်လောက်ပါတယ်ဒုတိယကဘာစစ်မှာဘုံထိပြီးတော့မှပြန်ပြီးတော့ပြည့်စည်နေတဲ့အင်္ဂါရန်တွေကိုမုဒရာနဲ့အညီဖြစ်အောင်စာဥတွေတော့ပြန်လုပ်ခဲ့တယ်ဖြစ်တဲ့အတွက်ကြောင့်ဒုတိယကဘာစစ်မတိုက်ခင်မှာဒီဖရားရှိရတဲ့အတွက်ကြောင့်စံတော်ကျိုဖရားဖြစ်လောက်ပါတယ်ဖရားရဲ့စံတော်ကျိုဖရားဆိုကြတဲ့ကရှေ့ကနေပြီးတော့ပြင်လာတဲ့စံတော်ကိုကြိုဆိုသောအဖြစ်ဒီငကိုဘူးကြီးကျုပ်ဆောင်ရဲ့ပြင်မှာမင်္ဂလာတိတ်တိတစုံဆိုတာရှိတယ်ဟုတ်ဆရာအဲ့ဒီတိတ်တိတစုံမှာဒီစင်းတော်နစုကရန်ကုန်မြစ်ဖက်ကိုမျက်နှာမူပြီးတော့ပူဇော်ထားရှိခဲ့တယ်ဗျာကျွန်တော်2018ခုနှစ်မှာတပ်ပေမှုမရှိဘူးဖြစ်နေတယ်ပေါ့ပူဇော်ရတာမှာအကာရောဖြစ်မဲ့အနေနဲ့ဖြစ်တယ်အရင်နေနေတော့တစုံကိုဖျက်ပြီးတော့ဒီနေရာကိုပြန်ပြီးတော့ပြင်လာပြီးတော့ပူဇော်ခံထားရှိခဲ့တာဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီစာအုပ်တွင်ရဲ့မှတ်တဲ့စာအုပ်အရာဆိုရင်ဒီဖရားကစံတော်ရိုးဖရားဖြစ်လောက်ပါတယ်။ဘာလို့ဆိုတော့သူတို့ကနေပြီးတော့ဒုတိယကဘာစစ်မှာစင်းလူတော်နစုပြည့်စည်မှုကိုတွေ့ရှိရတယ်။အဲဒီစင်းလူတော်နစုကိုပြည့်စည်နေတဲ့ဥစ္စာကိုသူတို့မုံမှန်ပြီးတော့ပ
ပြန်လဲတီထက်ကိုကိုွယ်ခဲ့တယ်ဒီနေရာမှာဆိုရင်ဒါဆန်တော်ယူဖျားသိကြပါလေဆိုတော့ဆန်တော်ယူဖျားဖြစ်တဲ့အတွက်ကြောင့်ရှေးဟုတ်ဖျားဖြစ်တယ်ဒီဖျားဒီအတိတိဖျားရဲ့ဘေးကန့်ရမှာပဲအပူဇော်ခံထားရှိတယ်ဇေဒီတော်ကြီးရဲ့အရက်မျက်နှာမှာဆိုရင်မြောက်ဖက်အရက်ကြာမှာတောင်ဘက်အရက်မှာကြာမှာပေါ့နော်ကျွန်တော်တောင်ဘက်အရက်မှာအပူဇော်ခံထားရှိတာဖြစ်တယ်ကျေးဇူးတင်ပါတယ်ဆရာအခုလိုပြည့်ပြည့်စုံစုံရှင်းပြပေးတာဟုတ်ကဲ့ကျွန်တော်တို့ဒီဘူရထောင်ဖျားကြီးနဲ့ပတ်သက်တဲ့ဟောပေါ့အချင်းချုပ်လေးနည်းနည်းလောက်ရှင်းပြပေးပါလားဗျာဘူရောင်ဖျားကြီးနဲ့ပတ်သက်အချင်းချုပ်ဆိုဘူရောင်ဖျားကအနေထားကလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်လောက်တည်းကစတင်တည်ထောင်ခဲ့ပါတာဟုတ်ကဲ့ရှိလာခဲ့တာအပိုင်းကပြောမယ်ဆိုနှစ်ပိုင်းခွဲပြောရမယ်အနေထားရှိပါတယ်ဟုတ်ကဲ့ပါမြတ်စွာဘုရားတခင်ကြားရှိစဉ်ခါကွန်ဒနီနောင်ကနေပြီးတော့ပြည်သူ့ဒေသအနေနဲ့စံတော်ရှစ်စုရရှိလာခဲ့ပါတယ်ဟုတ်ကဲ့ပါလူစံတော်ရှစ်စုရရှိခဲ့ပြီးသူကဏ္ဍလိုက်ပေါ့ဒါအတူတူပြောရမယ်ကဏ္ဍတိုက်လာတော့ဒီဘူရောင်စိတ်ကန်းကိုရောက်ရှိလာတော့မှအဲ့ဒီချိန်တုန်းကပုဂ္ဂလာပမင်းကြီးအုပ်ချုပ်တဲ့ချိန်မှာဟုတ်ကဲ့ပါပုဂ္ဂလာပမင်းကြီးကနေမြတ်စွာဘုရားရဲ့စံတော်များဟာကွန်ဒနီနောင်နဲ့ဆိုတာပါလာတယ်ဆိုတော့ကြတော့အားရဝန်းတာနဲ့ဟုတ်ဘိုးကြီး1000လို့ခေါ်တာပေါ့ကိုတော့စစ်တာကတော့စစ်ဘိုးကြီး1000နဲ့ခြံရံပြီးတော့တိုက်ပိုင်ခြံရံပြီးဒီကန်းနာကိုရောက်ရှိလာပြီးစံတော်ကိုကြိုခဲ့ပါတယ်ဟုတ်ကဲ့ဒီလိုကြိုတဲ့နေရာမှာသူကဘယ်လောက်ထိသူ့ရဲ့ဝမ်းတာပီတိဖြစ်တယ်ဆိုရင်ဝအထိရေစွန့်တဲ့အထိဆင်းပြီးတော့ဓာတ်တော်တွေကိုဒီစံတော်တွေကိုကြိုဆိုခဲ့ပါတယ်ဟုတ်ဒီစံတော်တွေကြိုဆိုတဲ့အနေထားရရှိပြီးဒီရဲ့လမ်းမှာပျောက်ဆုံးသွားတဲ့စံတော်၄စုဟာလည်းသူ့ရဲ့ဖုံးတကူနဲ့ရသော်ပဲဖုံးတကူနဲ့ပြန်လာပြီးတော့၈စုသလုံးဟာဒီဓာတ်တော်ကျုပ်ထက်မှာပြန်ပါလာတဲ့ဒီဥက္ကလပမင်းကြီးကဝန်းတာပြီးတော့ဒီရရှိတဲ့နေရာမှာပဲ6လတိုင်အပူဇော်ခံခဲ့ပါတယ်ဟုတ်ကဲ့6လတိုင်အပူဇော်ခံပြီးတော့သူကတစု2စုကိုပေးခဲ့ပါတယ်ကျန်တဲ့6စုတော့ရွှေတုံဖျားကိုတည်သွားပါတယ်ဟုတ်အဲ့ဒီတဲတဲ့မှာအကြီးတိတ်တတပုလာရရှိတဲ့ဟာကိုစတင်ပြီးတော့သာဝနာတည်ပြီးတော့ဒီစံတော်အစ်စ်ကိုတည်ခဲ့တာနှစ်ပေါင်း2000ကျော်ကတည်ခဲ့တာပေါ့နော်ဒါဝဒါပထမတစ်ပိုင်းအနေနဲ့သင်ပြပါလားဒါတော့အမိုင်းထောက်ထားဆိုရအများကြီးပြောရမှာအဲ့ဒီမှာအခြေတည်ခဲ့တဲ့ဒီဖျားကြီးဟာ1940နဲ့5ခုလောက်မှာဒုတိယကမ္ဘာစစ်ကြီးကဘုံတန်ကြောင့်ဒီရှေ့တော့တည်ခဲ့တဲ့ဖျားကြီးဒီစံတော်အောက်မှာထားခဲ့တဲ့ဖျားကြီးကစစ်ပေးစစ်တမ်းကြောင့်ပြိုလဲသွားတယ်ဟုတ်ကဲ့ပါပြိုလဲသွားတဲ့အခါမှာမြန်မာတော့ရှေ့တော့ကတော့မြန်မာပြည်မှာအမတန်ယုံကြည်လေးစားတဲ့ပုဂ္ဂိုလ်ကြီးတွေရှိပါတယ်ဟုတ်ကဲ့အတိကတော့စာဥတွင်တို့ဥဆောင်ပြီးတော့ပညာရှင်43ဦးဟုတ်ကဲ့ပါပညာရှင်43ကဒီဖျားကြီးကိုတို့ပြန်လဲပြုပြင်တယ်မယ်ဟုတ်ဆိုပြီးတော့အားလုံးသူရတဲ့ဒီတွင်းအောင်ကြီးကိုပြန်လဲတူးလိုက်တယ်ဟုတ်ကဲ့ခြေတော့ကဝင်ကြောက်ကြီးမှလည်းရရှိခဲ့တဲ့အနေအထားကိုပြန်လဲတူးဆို1948ခုနှစ်လွတ်လပ်ရေးရရှိတဲ့နေမှာပဲဒီဖျားကြီးကိုဒုတိယအချိန်ပြန်လဲတည်တဲ့ဆိုဒါဖျားရဲ့တမိုင်းမှာအပိုင်း2ပိုင်းဆိုတာကိုပထမပိုင်းဒီဥက္ကလပမင်းကြီးတည်ခဲ့တယ်ဒုတိယပိုင်းဒီတော့စာဥတွင်တို့အဲဒီတော့တို့စင်းကဝန်ကြီးချုပ်ဦးနူတို့တော့ပုဂ္ဂိုလ်ကြီးများခြေတထေးများရတယ်တည်လိုက်တယ်ဆိုဒီနေ့ဒီဖျားကြီးကိုတည်လာခဲ့တာစံတော်အစ်စ်အနေထားမှာတွင်းအောင်တွေမှာရှိခဲ့ပါတယ်ဒီနေ့ဒီဒုတိယကြိမ်တည်တဲ့ဖျားကြီးဟာ85နှစ်ကျော်လို့89နှစ်ထဲရောက်ရှိလာပါပြီဒီ85နှစ်ပြည့်တည်ရတုအခမ်းအနားကိုလည်းအောင်မြင်စွာကျင်းပနိုင်ခဲ့ပါတယ်ဟုတ်ကဲ့ပါဒီဖျားကြီးဟာဆိုရင်ဘယ်လောက်ထိထူးဆန်းအောင်ပဲကောင်းတယ်ဆိုရင်ဒုတိယအကြိမ်ပြန်လဲတည်ဆောင်တဲ့နေရာမှာဒီနေ့အားတို့မြင်တွေ့နေရတဲ့ဟုတ်ကဲ့တမ်းပြည်ကနေပြီးတော့ဘိုးကုန်းမြို့နဲ့ရန်ကုန်မြို့ဘူတောင်ဖျားလန်းကြောက်ရွှေ့လာတဲ့အမတော်မြန်နှန်းတွေဟုတ်အမတော်မြန်နှန်းတွေဆိုတော့လေဘာသာသာသနာမှာအရန်ယုံကြည်ပို့ွယ်တဲ့ပုဂ္ဂိုလ်ကြီးပါဟုတ်ကဲ့အဲ့ဒီသူ့ရဲ့နောက်မှာလဲဘောဂဝတီနဂါမယ်တော်ရဲ့အဆက်အနွယ်တွေလည်းရှိပါတယ်ဒါလည်းရာဇုံနေပေါ့လေဟုတ်ကဲ့ပါသူတို့ရဲ့ပံ့ပိုးကူညီမှုရွှေအစ်စ်တွေနဲ့ဒီဖျားကြီးကိုလူတန်းထားတာဆိုရင်အမတော်မြန်နှန်းတော်ရဲ့လူတန်းမှုတွေကလည်းဒီဖျားမှာရှိပါတယ်ဟုတ်ကဲ့အမတော်မြန်နှန်းတယ်ဆိုတာလည်းတနည်းအားဖြင့်ဖျားပေါ်ပုဂ္ဂိုလ်လို့ပြောမယ်ဆိုရင်တော့ပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်တယ်ဟိုဒီဖျားရဲ့သီရိဝါဒီတယောက်ကြီးပါဟုတ်ကဲ့သူကွယ်လွန်ငံဤအချိန်ကမှာဆိုရင်လေသူကချမ်ပီယံကိုပြန်ကွယ်လွန်တာပါကွယ်လွန်တာမဟုတ်ဘူးအသက်52နှစ်အရွယ်ဟုတ်ကဲ့အသက်49နှစ်ထိနေထိုင်သွားပြီးတော့ဖျားယူတည်တဲ့ရှိပါဆိုအမတော်မြန်နှန်းတဲ့ကိုထားခဲ့ပါတယ်ဟုတ်ကဲ့သူ့ရဲ့အမွေနဲ့ဖျားတွေဆိုယင်းတိရှိပါတယ်ဟုတ်ကဲ့အဲ့ဒီလိုလူတန်းတဲ့အမတော်မြန်နှန်းတွေကလည်းသူ
သူ့မှာဆူတောင်းမယ်ဆိုရင်ပါရမီဖြည့်ဘက်တွေပေါ့ ဟုတ်ကဲ့ ဒါတွေအားလုံးကဒါရောက်ကြည်ညိုကိုယ့်မှုဆိုတာကိုတော်ဘုရားမှာအများများပါတယ် ဟုတ်ကဲ့ပါ ထို့တူဘိုးတော်ဘုရားမှာယောဂတိဘိုးဘိုးကြီးဆိုတာရှိပါတယ် ဟုတ်ကဲ့ပါ ယောဂတိဘိုးဘိုးကြီးဆိုတာလည်းပြည်တွင်းနေမကပြပထိုင်းနိုင်ငံလောလို့ကဟိုတို့လာအိုနိုင်ငံတွေကအစပုဂ္ဂိုလ်များလာရောက်ပြီးတော့ပူဇော်ပတ်တာပြင်ဒီနေ့ဘိုးဘိုးကြီးမှာရွှေတောင်မွေး ဟုတ်ကဲ့ အဲ39ကျပ်သားရှိရွှေအစ်စ်လောနိုင်ငံလာလှူသွားတာ ဟုတ် ဒီလက်ညိုးဆိုလဲရွှေအစ်စ် ဟုတ် သူတို့ပူဇော်ပတ်တာတဲ့နေရာမှာစောင့်ရပါတယ်ဒီအစာအုပ်ကိုလည်းသိပေါင်းများသွားအခုညခံပြီးတော့ MHL ကဦးမျိုးမြင့်ကပြန်လဲတိဆောက်ပေးတာဆိုရင်ဓမ္မတင်နေပြည့်တဲ့အတွက်အခြားဖျားတွေတဲ့ဒီဖျားမှာဒီပူဇော်မှုဖျားပေါ်ပုဂ္ဂိုလ်များပုံများပါတယ် ဟုတ်ကဲ့ပါ ။အိုးဘက်မှာဆိုလဲတွဲပေါ်ပုဂ္ဂိုလ်များနေတဲ့ရကန်းစင်တော်ဆရာတော်တွေမက်ကင်ဘက်ကနေရာနေရာတွေတော်တော်များများဟာဒီဘုရောဖျားရဲ့ကြက်ရုပ်အင်္ဂရုပ်ကအမှန်တန်ကောင်းပါတယ် ဟုတ်ကဲ့ပါ ။ရှေ့တုန်းကတော်ကြီးတောင်ကြီးရှိခဲ့တဲ့ကမ်းခြေမှာရှိတဲ့ဘုရားရေခိခါမှာတော့အားလုံးကွန်ကရစ်ပြားများနဲ့ခင်းထားပြီးဖြစ်ပါတယ် ဟုတ်ကဲ့ ။ဒီစီစီကားကတိုင်းဝင်းတဘောရဲ့အေးချမ်းတဲ့အရေးဝါသားကိုရရှိနိုင်အောင်မက်ကင်ပညာကြီးကိုလည်းတီထောက်လည်းပေးထားပါတယ် ဟုတ်ကဲ့ပါပါ နောက်တစ်ခါထူးခြားတာကဖျားထဲမှာအခန်း18ခန်း ဟုတ်ကဲ့ပါ ကလှိုင်ကောင်းကိုတည်ပြီးတော့လာကြမ်းပုံစံတည်ပြီးတော့ဒီတည်ထားတဲ့ဖျားထဲမှာအဲ့ဒီထဲမှာရှိနေတဲ့ပစ္စည်းရှေ့အောင်ပစ္စည်းတွေကအသုံးဆောင်နေတာတမိုးဖြတ်လို့မရပါဘူး ဟုတ်ကဲ့ပါ ဒီဘက်အထွက်လေးပါဆိုရင်လာလှူထားတဲ့ရွှေတဲ့ပစ္စည်းတွေကို ဟုတ်ကဲ့ ဟိုအရင်တော့တတိုင်းတဲ့ရင်ညမှုဝန်ကြီးဌာနရဲ့ပုဂ္ဂိုလ်များနေရောပုံစံချပြီးတော့ ဟုတ် ရွှေအစ်စ်တွေနဲ့ပကြီးတွေဆွဲထားတာဆိုရင်အမတန်အံ့ဩဖို့ကောင်းပါတယ် ဟုတ်ကဲ့ပါပါ ဥမာ main ကလေးတွေရဲ့ချင်းချင်း ဟုတ် လဲဇွဲလက်ကောက်အဲ့ဒါသတိုး ဟုတ် အဲ့ဒါတွေအားလုံးဟာဒီရွှေအစ်စ်တွေနဲ့လှုပ်ထားတဲ့ပြကန်းကိုလည်းပြထားတာဒါတွေ့ရပါပါ ဟုတ်ကဲ့ပါပါ ဒါအမတန်ဘယ်ဘုရားမှမရှိနိုင်ပါဘူး ဟုတ်ကဲ့ အဲ့ဒီအဲ့ပကြီးကားလေးပကြီးကားပဲခေါ်မှာပေါ့လေ ဟုတ်ကဲ့ပါ ဒီတဘာဝရဲ့ပစ္စည်းပြရစီနဲ့လှုပ်ထားတဲ့ဟာလေးကိုလည်းအားလို့ပြီးရင်ရိုက်သွားကြပါ ဟုတ်ကဲ့ပါပါ ရိုက်တော့ဒါပြီးတာအမတန် ဟုတ် သူ့ရဲ့စိတ်ကူးစိတ်ကံဘယ်လောက်တော်တယ် ဟုတ်ကဲ့ပါ ဟိုသူ့ရဲ့ဒီငမန်းတောင်ဘေးတောင်လေးဒီမှာခြေချင်းလေးတွေကိုထည့်ထားတယ် ဟုတ် အဲ့ဒါဆိုဒီတရဲ့ခေါင်းရင်းမှာရွှေပြီးထည့်ထားတယ် ဟုတ် လက်ကောက်တွေထည့်ထားတယ်ရွှေကြောတဲ့လုပ်ငန်းပိုင်းဆိုင်ရာကဏ္ဍသူကဏ္ဍဒါအလူရှိဒီလှလူထားတာတွေနဲ့ထည့်ထားတဲ့ဒီကိစ္စဆိုလေအမတန်ထူးဆန်းဩဝယ်ဖြစ်တဲ့ကိစ္စတွေဖြစ်ပါတယ် ဟုတ်ကဲ့ပါ ကြောင့်မို့ဖျားဘူးအိဒတ်များအနေနဲ့ ဟုတ် အခြားဖျားများတဲ့အစာရင် ဟုတ် ဒီမှာခုမြော်ရမယ့်ကိစ္စတွေဟာမြတ်စွာဘုရားတခုတည်းနဲ့မဟုတ်ဘဲနဲ့မြတ်စွာဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်ကြီးတွေ ဟုတ် ထွက်ရပေါ်ပုဂ္ဂိုလ်ကြီးတွေအားလုံးစစ်စစ်လုံနဲ့ဘဘကဖွဲ့ရနေပြီးတော့အားလုံးဖျားဘူးများစိတ်ချမ်းသာလက်ချမ်းသာ ဟုတ် ဆောင်ရွက်နိုင်ရန်အတွက်စီစဉ်ဆောင်ရွက်ပေးပါတယ် ဟုတ် ဒီဖျားဘူးများရဲ့ပစ္စည်းများကြံငယ်ရင်လည်း CCTV တွေကမပြောင်းမရွှဲအောင်အားလုံးတာဝန်ယူဆောင်ရွက်ပေးပါတယ် ဟုတ်ကဲ့ပါ လုံညုံရေးအင်အားတန်ရှင်းရေးအင်အားအားလုံးတတ်နိုင်အောင်ဆောင်ရွက်ပေးတဲ့အတွက်မိမိတို့ရဲ့စိတ်ချမ်းသာလက်ချမ်းသာမှုတွေဘုရားဘုရားတတ်တာပူမြင်နိုင်အောင်ဆောင်ရွက်ထားပါအကြောင်းဒီနေ့တင်ပြပြောပါတယ် ဒါကတော့ဗုဒ္ဓထောင်ဖရာရဲ့ဒီရင်မြင်တော်ပေါ်မှာရှိတဲ့ဗုဒ္ဓရဲ့ခြေရာတော်တွေကိုပူဇော်ထားတဲ့တစ်စောင်းပဲဖြစ်ပါတယ်အဲဒီတစ်စောင်းထဲမှာရှိတဲ့ဗုဒ္ဓရဲ့ခြေရာတော်တွေကိုတော့ဖူအောင်ကျွန်တော်နဲ့အတူလိုက်ခဲ့လိုက်နော်ဒါကတော့ဒီဗုဒ္ဓထောင်ဖရာရဲ့ဒီရင်မြင်တော်ပေါ်မှာပဲရှိတဲ့ဒီဗုဒ္ဓရဲ့ခြေရာတော်တွေကိုပူဇော်ထားတဲ့နေရာပေါ့နော်ဒီမှာကတော့ခြေရာတော်တွေရဲ့ပုံစံကဒီမှာဟိုအစုံပဲပေါ့နော်ဒီမှာပုံစံအစုံနဲ့ဒီမှာပူဇော်ထားတယ်ဒီဘက်မှာတွေလည်းရှိတယ်ဒီမှာခြေရာတော်တွေဒီဘက်မှာတွေရောအပေါ်မှာကလေကျွန်တော်တို့နှစ်ချက်ရှိစုဖရာတွေကိုလည်းပူဇော်ထားတယ်အပေါ်မှာဒီအလဲမှာကတော့ဒီကြောက်နဲ့ထုထားတဲ့ဒီပါရချေရတော်ပေါ့နော်ပါရဇေဒီတော်လို့လည်းခေါ်တာပေါ့နော်အဲ့ပါရဇေဒီတော်ကိုဒီမှာပူဇော်ထားရဖြစ်ပါတယ်ဒါကယွန်းနဲ့လှုပ်ထားတဲ့ဟိုပါပေါ့ချေရတော်ဒါကတော့ရွှေကြည်တိုးနဲ့လှုပ်ထားတာဒါကတော့ကြောက်စီပကြီးကားဒါကတော့အဘိယမုဒရာရုပ်ပွားတော်ပေါ့ဒါကတော့ကြောက်နဲ့ထုလို့ပူဇော်ထားတာဒီမှာလဲဒီခြေရတော်ကဒါကဟွာရွှေဆိုင်နဲ့လှုပ်ထားတာလား
တိဒီမှာခြေရတော့ရှိတယ်ဒီဘက်တွေမှာပဲအပေါ်မှာကတော့ကျွန်တော်တို့ဒီနှစ်ချက်ရှိစုဘုရားတွေကိုပူဇော်ထားတာပေါ့နော်အပေါ်မှာဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီရာဆိုရင်မင်းဘူးရွှေဆက်တော်ကအောက်ဆက်တော်ရာကခြေတော်ရာပုံစံကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ကမ္ဘောဒီးယားနိုင်ငံအန်ကောဝတ်ကခြေရတော်ရဲ့ပုံစံဒီမှာဆိုရင်ပါကစ္စတန်ဂန်နာယအတိုင်းကနေခြေရတော်ရဲ့ပုံစံဒါကတော့အိန္ဒိယနိုင်ငံအမရဝတီခေတ်ကခြေရတော်ရဲ့ပုံစံဒီဘက်မှာဆိုလည်းအိန္ဒိယနိုင်ငံရဲ့မထူရာခေတ်ကခြေရတော်ပုံစံတွေပေါ့နော်ဒီမှာကခြေရတော်ပုံစံတွေကိုအစုံပူဇော်ထားတယ်ဒီနိုင်ငံပေါင်းစုံအဟာတွေပေါ့နော်အပေါ်မှာဆိုလို့ရှိရင်လည်းစံချီဇေဒီတော်ရဲ့အရှိမဟုတ်ဘူးတကားတဲ့ဒါကလောကနန္ဒာဇေဒီမှာရှေးကြဆုံးခြေရတော်တဲ့ဒီခြေရတော်တွေရဲ့ဒီဇောင်းနှန်းကတော့ဒီပါရဇေဒီတော်ခြေရတော်တွေကိုနိုင်ငံပေါင်းစုံကပုံတွေဒီမှာပြီးတော့ဒီရွှေကြည်ထိုးနဲ့ပုံတွေနောက်ပြီးတော့ဒီတခြားဒီထုလုပ်ပူဇော်ထားတဲ့ပုံစံတွေနောက်ပြီးတော့ယွန်းနဲ့လုပ်ထားတဲ့ခြေရတော်တွေခြေရတော်အစုံပုံစံအစုံကိုဒီမှာပူဇော်ထားတဲ့ဇောင်းနှန်းပဲဖြစ်ပါတယ်ဒါကတော့ဗုဒ္ဓထောင်ဘုရားရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ယဟန္တာနဲ့ဝိဇ္ဇာတွေရဲ့တစောင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အထဲထဲမှာသွားဖူးအောင်နော်ဒါကတော့ရှင်သေဝိကိုရောမြတ်ကြီးပဲဖြစ်ပါတယ်ဒီမှာလာရောက်ပူဇော်လို့လည်းရပါတယ်ဒီဘက်မှာကရှင်ဘုရားဗုဒ္ဓကိုရောမြတ်ကြီးကိုလည်းဒီမှာလာရောက်ပြီးတော့ပူဇော်လို့ရတယ်ဒီဘက်မှာဆိုလို့ရှိရင်ရကန်းစင်တော်ဆရာတော်ကြီးရဲ့ဒီရုပ်ထုလည်းဒီမှာရှိတယ်ပြီးလို့ရှိရင်ဒီဘက်မှာရာကျော်ဆရာတော်ကြီးရဲ့ရုပ်ထုလည်းရှိတယ်ပြီးလို့ရှိရင်ဒီဘက်မှာကအဘဘိုးဘိုးအောင်ဒီဘက်မှာအဘဘိုးမင်းကောင်ဒီဝိဇ္ဇာတွေရဲ့ဒီဝိဇ္ဇာတွေထွက်ရပေါက်တွေကိုတစုတစည်းတဲ့ဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာလာရောက်ပြီးတော့ပူဇော်ပြီးတော့ပွဲပေးတာတွေပါလက်ဒီမှာလုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့နောက်တနေရာကိုသွားကြည့်အောင်နော်ဒါကတော့ဒီဇေဒီတော်ရဲ့ရင်မြင်တော်ဘက်မှာရှိတယ်ဒီဥယျာဉ်တော်ပဲဖြစ်ပါတယ်ဒီဥယျာဉ်တော်မှာကဒီမှာဘောဓိညောင်မင်းလည်းရှိတယ်အဲ့တော့ကျွန်တော်တို့ဘောဓိညောင်မင်းဘက်ကိုတစ်ချက်သွားကြည့်အောင်ဒီချင်းသေးရုပ်ထုကဂဝင်ကြောက်နဲ့ထုထားတဲ့ချင်းသေးရုပ်ထုကဆေးတုပ်ထားလို့ဂဝင်အောင်မပေါ်တာဒါကတော့ဒီဘော်ဒီညောင်မယ်ဖြစ်ပါတယ်ဒီမှာတော့ကစုံညောင်ရည်သွန်းတာတွေပါတယ်ဒီမှာလှုပ်လို့ရတယ်ဒီဘက်မှာအပြီးဒီမှာဂျိုးတိုင်းနေလည်းရှိတယ်ပေါ့နော်ဒီမှာရေရာချီတာတို့ကစုံညောင်ရည်သွန်းတာတို့ဒီမှာလှုပ်လို့ရတယ်ဒါကတော့ဇဗုအုပ်ဆောင်တိလောကမာရဇိန်စင်းလူတော်ပဲဖြစ်ပါတယ်ဒီဟာဒီဘော်ဒီညောင်မင်းအောက်မှာပူဇော်ထားတာပဲဖြစ်ပါတယ်ဒီဘက်မှာအေးတယ်နည်းနည်းအပင်ရိပ်တွေပါတယ်နဲ့ရှိတော့လေဒီဘက်မှာဆိုလို့ရှိရင်လည်းဒါနားနေမဲ့ခုံလေးတွေလည်းလုပ်ပေးထားတယ်ဒါဟိုပန်းချံပုံစံမျိုး landscaping ပုံစံမျိုးလေးလုပ်ပေးထားတော့ဒီဘက်မှာလာပြီးနားလို့လည်းရတယ်ဒီကနေလှမ်းကြည့်လို့ရှိရင်ဟိုမှာရန်ကုန်မြစ်ကိုလည်းလှမ်းမြင်နေရတယ်ဒါဒီဘက်ဒီမှာလည်းဒါဟိုကျွန်တော်တို့ဒီမှာထမင်းစားနားလို့ရတဲ့ခုံလေးဒီမှာလုပ်ပေးထားတယ်ပြီးရင်ဒီဘက်မှာကဒါတော့ဖះကဒီကျွန်တော်တဖုတ်သားနဲ့ဗလိကညီနောင်နှစ်ပါးကိုစံတော်ကိုစွန့်နေတဲ့ဒါပုံဖော်ထားတဲ့ဗုဒ္ဓဝင်ပြကမ်းပဲဖြစ်ပါတယ်ကျွန်တော်တို့ဥမာသူရသတိမေတော်ထားတဲ့တစောင်းကိုတော့ကြည့်ရအောင်နော်ဒီတောက်လျှောက်မှာတော့ထမင်းစားဖို့ခုံလေးလုပ်ပေးထားတယ်ဖះဘူးတွေလာရင်ထမင်းစားနားလို့ရအောင်ဒါကတော့သူရသတိမဲတော့ဟိုဒီမှာလာရောက်ပြီးတော့ပွဲကတ်တာတွေပူဇော်တာတွေလုပ်လို့ရအောင်စီစဉ်ပေးထားတဲ့တစောင်းလေးပဲသူရသတိမဲတော့ရဲ့တစောင်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီမှာဝသုံးတရေနမင်းရယ်နောက်ပြီးတော့ဘိုးတကြားရယ်ဟိုဒီမှာထုလို့ပူဇော်ထားတာဖြစ်ပါတယ်ဒီမှာပွဲလာကတ်တာတွေပါလုပ်လို့ရပါတယ်ဒီမှာလည်းရှိတယ်ဒါကတော့ဒါတရထနဲ့ဝိရုလကဒီနမင်းကြီးနှစ်ပါးကိုလည်းဒီမှာပူဇော်ထားတာဖြစ်ပါတယ်ဟိုဘက်မှာလည်းနမင်းကြီးနှစ်ပါးရှိရယ်နမင်းကြီး၄ပါးပေါ့နော်ဒီဘက်မှာကတော့ကုဝေရာနဲ့ဝိရုပခဆိုတဲ့နမင်းကြီးနှစ်ပါးပေါ့နော်ဟိုဘက်မှာဆိုနမင်းကြီး၄ပါးကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ဒီဗုဒ္ဓဖွားမြင်တော်မူတဲ့ပုံစံကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီကြာပွင့်နေပေါ်မှာဒီဖွားပြီးတာနဲ့ဒီကြာပွင့်နေပေါ်မှာလမ်းလျှောက်ပြီးတော့ပုံစံကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့ဗုဒ္ဓတော်ဇေဒီတော်ရဲ့တမိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီဗုဒ္ဓတော်ဇေဒီတော်ကဖြစ်ပေါ်လာတဲ့တမိုင်းကြောင်းကတော့ဒီကျွန်တော်တို့ဥက္ကလာပမင်းကြီးလက်ထက်မှာ
တဖုတ်တာနဲ့ဗလိကဆိုတဲ့ညီနောင်နှစ်ပါးကဖရားရဲ့စံတော်တွေကိုပင့်လာတဲ့အချိန်မှာဒီဘိုးတထောင်ပေါ့နော်ဒီစိတ်ကန်းပေါ့ဒီစိတ်ကန်းကတော့အရင်တော့ဘိုးတထောင်ဆိုတဲ့နာမည်တော့မတွင်သေးဘူးဥက္ကလာပမင်းကြီးနဲ့ဘိုးကြီးတထောင်ကဒီဖရားရဲ့စံတော်တွေကိုဒီမှာကြိုခဲ့တဲ့နေရာဖြစ်တဲ့အတွက်ကြောင့်ဒါကိုဘိုးတထောင်ဖရားဆိုပြီးတော့ဒီမှာပြန်ပြီးတော့အမည်ပေးတာပဲဖြစ်ပါတယ်ဒီဘိုးတထောင်ဖရားကတော့ကျွန်တော်တို့ဒီဖရားရဲ့စံတော်တွေကိုကြိုတဲ့စံတော်ကြိုဖရားလို့လည်းခေါ်ပါတယ်ဒါကတော့ဗုဒ္ဓထောင်ဘုရားရဲ့ရင်မြင်တော်ပေါ်မှာရှိတဲ့စပုအုပ်ဆောင်တိလောကမန်အောင်မုနိရုပ်ပွားတော်မြတ်ကြီးပဲဖြစ်ပါတယ်ဒီရုပ်ပွားတော်မြတ်ကြီးကိုအထက်မှာထုလို့ပူဇော်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့အထက်ထဲကိုတော့ပူအောင်နော်ဒါကတော့ကျွန်တော်တို့ခုနကပြောတဲ့လောကမန်အောင်မဟာမုနိဘုရားပဲဖြစ်ပါတယ်ဒါကတော့ဇဗုအုပ်ဆောင်တိလောကမန်အောင်မဟာမုနိဘုရားဆင်းတုတော်ကြီးပူဇော်ထားတာပဲဖြစ်ပါတယ်ဒီဘက်မှာလည်းဒီစံတော်ကျိုးဘုရားနဲ့ပုံစံတူဆင်းတုတော်တွေကိုပူဇော်ထားတာပဲဖြစ်ပါတယ်ဒါတော့ကျွန်တော်တို့ခဝင်ကြောက်နဲ့ပူဇော်ထားတဲ့ဟောပေါ့နော်ဓမ္မစေတီတော်ပဲဖြစ်ပါတယ်ခဝင်ကြောက်နဲ့ပူဇော်ထားတာဒါကတော့ကျွန်တော်တို့ဒီဗုဒ္ဓထောင်စေတီတော်ရဲ့ရင်မြင်တော်ပဲဖြစ်ပါတယ်ဒီရင်မြင်တော်မှာကကျွန်တော်တို့ပြန်ပြီးတော့ပြန်လဲပြုပြင်မွမ်းမံထားတော့ရင်မြင်တော်ကလည်းအကျယ်ကြီးဖြစ်နေတော်တော်လဲတက်တက်ရဲရဲနဲ့တန်တန်ရှင်းရှင်းတကယ်ဟိုပါပေါ့နော် AACC ဒီမှာလာပြီးဖျားဖူးလို့ရတဲ့နေရာလေးတွေစီစဉ်ထားတာလည်းတွေ့ရပါတယ်ဒီဗုဒ္ဓထောင်စေတီတော်ရဲ့ထူးခြားချက်ကတော့ဒီဗုဒ္ဓထောင်စေတီတော်ကြီးကကျွန်တော်တို့စံတော်ရှစ်စုပေါ့နော်တဖုတ်သားနဲ့ဗလိကညီနောင်နှစ်ပါးပင့်လာတဲ့စံတော်ရှစ်စုထဲမှာဒီမြေဝါးထင်ထင်အခုအချိန်ထိဖူးမြင်လို့ရတဲ့စေတီတော်မြတ်ကြီးပဲဖြစ်ပါတယ်ဒီစေတီတော်မြတ်ရဲ့အတွင်းထဲမှာလည်းကျွန်တော်တို့ခုနကြည့်ခဲ့သလိုပဲကျွန်တော်တို့ဖရားရဲ့စံတော်တွေဖရားရဲ့ဘုဒ္ဓဝင်ပြကိုင်းတွေဒီဖရားကြီးစတဲတဲ့အချိန်တွေကနေပြီးတော့ထားခဲ့တဲ့ပစ္စည်းတွေကိုဒီမှာလာရောက်ပြီးတော့လည်းဖူးမြော်လို့လည်းရပါတယ်ပြီးတော့ဒီဗုဒ္ဓထောင်စေတီကကျွန်တော်ခုနကပြောသလိုဥက္ကလပမင်းကြီးနဲ့ဘိုးကြီးတထောင်ကဒီဖရားရဲ့စံတော်တွေကိုလာဟိုပါပေါ့ဒီကနေကြိုတဲ့နေရာဖြစ်တဲ့အတွက်ကြောင့်ဒါကိုဘိုးတထောင်ဖရားဆိုပြီးတော့အမည်တွင်တာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီဟိုဘက်နားမှာအတိတတိနားမှာလည်းခုနကတော့ကျွန်တော်တို့တွေ့ခဲ့တဲ့စံတော်ကြိုဖရားဆိုပြီးတော့စင်းတော်လည်းရှိပါတယ်အဲ့တော့ကျွန်တော်တို့ဒီဗုဒ္ဓထောင်ဖရားရဲ့တခြားနေရာလေးတွေကိုလည်းတွားပြီးဖူးအောင်ကျွန်တော်နဲ့တူဆက်ပြီးလိုက်ခဲ့ပါအောင်နော်ဒါကတော့ဇေဒီတော်ရဲ့ကျွန်တော်တို့ရင်မြင်တော်ပေါ်မှာရှိတယ်မြောက်ဖက်မှုအာယုံကန်တစ်စောင်းပဲဖြစ်ပါတယ်ကျွန်တော်တို့တစ်စောင်းလေးကိုတော့ကြည့်အောင်နော်ဒါကတော့ကျွန်တော်တို့မြောက်ဖက်မှုရဲ့အာယုံကန်တစ်စောင်းထဲမှာပူဇော်ထားတဲ့ဆင်းရဲတော်ပဲဖြစ်ပါတယ်ဒီမှာလည်းဒီကထိုင်ပြီးတော့လည်းဘုရားကိုကျွန်တော်တို့အာယုံပြုဒီမှာဆူတောင်းတာတွေဝတ်ပြုတာတွေဒီမှာလုပ်လို့ရပါတယ်ကျွန်တော်တို့ဒီဟာကတောင်၄တောင်မှာပေါ့နော်တောင်၄တောင်မှာရှေ့ဘက်မို့နောက်ဘက်မို့မြောက်ဘက်မို့တောင်ဘက်မို့ဆိုတောင်၄တောင်မှာရှိတယ်ပေါ့နော်ဒီအာယုံကန်တစ်စောင်းတွေကသေချာတက်တက်ရက်လေးလုပ်ပေးထားဒီမှာနေပူတဲ့ချိန်ကျရင်နေရှိမှာဆိုတော့လိုက်ကာတွေပါဒီမှာတက်ပေးထားအဲ့တော့ကျွန်တော်တို့နောက်တစ်နေရာဆက်သွားကြည့်အောင်နော်ဒီမှာမောင်းကအကြီးပဲဒီခေါင်းလောင်းကလည်းဒါရှေးဟောင်းခေါင်းလောင်းဖြစ်လိမ့်မယ်ထင်တယ်ဒါဟိုအရင်တည်းက1973ခုနှစ်က
မိုက်ကင်ခေါင်းလောင်းဆိုပြီး1973ဆိုတော့ဒါဟွာလောက်ဖြစ်သွားပြီနှစ်ပေါင်း100ကျော်သွားပြီ110နှစ်လောက်ရှိတယ်ခေါင်းလောင်းကြီးဒါကတော့ထီးတော်ဟောင်းကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒါအရင်ကထီးတော်ဟောင်းကိုဒီမှာပူဇော်ထားတာပါဒီမှာလဲလာပြီးတရားထိုင်တာတွေပရိစိတ်တာတွေဒီမှာလုပ်လို့ရပါတယ်ဒါကတော့ဘုရားအောင်ဖရာရဲ့ရင်မြင်တော်မှာရှိတဲ့အောင်မြင်နေရာပဲဖြစ်ပါတယ်ဒီအောင်မြင်ကနေပြီးတော့အဋ္ဌံပြုဆူတောင်းပြီးတော့ဒီမှာပွဲတွေပါတယ်ဒီမှာလာကတ်လို့လည်းရပါတယ်ကျွန်တော်တို့ဒီအောင်မြေရဲ့ဘေးနားမှာရှိတဲ့ဒီဇေဒီတော်ကတော့ကျွန်တော်တို့ဆွဲတော်ရှင်မိုက်ကင်ဓာတုဇေဒီတော်ပဲဖြစ်ပါတယ်ဒါကတော့ဆွဲတော်မိုက်ကင်ဓာတုဇေဒီပဲဖြစ်ပါတယ်ဒါဗုဒ္ဓရဲ့လက်ဝဲဒီဆွဲတော်ပေါ့အောက်ဆွဲတော်ပွားလို့တော့ပြောတယ်ဒီထဲမှာပူဇော်ထားတာပြီးတော့ဒီထဲမှာလည်းဒီအပေါ်မှာဆင်းထုတော်တွေနဲ့ပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာတရားထိုင်တာတွေပရိစိတ်တာတွေလည်းလုပ်လို့ရပါတယ်ဒီထဲကဒီဇေဒီတော်လေးကတော့ဒါငွေနဲ့လုပ်ထားတယ်ဆိုငွေဇေဒီတော်ပေါ့နော်ဒီမှာဗုဒ္ဓရဲ့လက်ဝဲအောက်ကဆွဲတော်ကွာအဲ့ဒါကိုမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာတရားထိုင်တာတွေပရိစိတ်တာတွေလာလုပ်လို့ကောင်းပါတယ်အဲ့တော့ကျွန်တော်နောက်တစ်နေရာဆက်သွားအောင်နော်ဒါကတော့ဇေဒီတော်ရဲ့ရင်ပြင်မှာဒါအာယုံငံတစ်စောင်းပေါ့နော်ဒီဘက်တစ်စောင်းကတော့တောင်ဘက်မုတ်အာယုံငံတစ်စောင်းပဲဖြစ်ပါတယ်ကျွေပြားတွေကအပူခံကျွေပြားတွေမဟုတ်လို့ဦးနေကဒါကျွန်တော်တို့ရိုက်နေတဲ့အချိန်က17နာရီဆိုတော့တိတ်မပူဒါကတော့ဘုရားဆောင်ဇေဒီတော်ရဲ့ရင်မြင်တော်ပေါ်မှာရှိတဲ့ဒါဘာလို့ခေါ်မလဲမဟာဗောဓိစုံလေလို့လည်းခေါ်တယ်ပြီးတော့ဒီမှာပဋ္ဌာန်းထီတော်ပေါ့နော်ပဋ္ဌာန်းထီတော်လို့လည်းခေါ်တဲ့ဒီနေရာပဲဖြစ်ပါတယ်ဒီမှာကစုံလေပုံစံမျိုးလည်နေတဲ့ဟာကိုကျွန်တော်ဒီမှာအကျွေစီးပုံစံမျိုးပေါ့နော်ကော်ပြားလေးတွေနဲ့ဒီမှာဝယ်ပြီးတော့လည်းပြစ်ပြီးတော့ဒီမှာအဋ္ဌံပြုတ်တာတွေဆူတောင်းတာတွေလုပ်လို့ရပါတယ်ပြီးတော့ဒီမဟာဗောဓိဒီစုံလေဒီထဲမှာဆိုလို့ရှိရင်တိမ်သမုတ်ထားတဲ့အတန်လေးတွေပေါ့နော်ဒီကြောက်တိုင်ပေါ့တိမ်သမုတ်ထားတဲ့ကြောက်တိုင်နေတဲ့ဒီမှာဟိုဘယ်လိုခေါ်မလဲဒီပတ်ချလဲမှာပြန်ပြီးတော့ပူဇော်ထားတာဖြစ်ပါတယ်အထဲထဲမှာလည်းဒီစင်ထုတော်လေးတွေကိုအထဲထဲမှာလည်းပူဇော်ထားတာလည်းတွေ့ရပါတယ်ဒီပုံစံကတော့ကျွန်တော်တို့ဗုဒ္ဓဂါယာကဒီဇေဒီတော်ရဲ့ပုံစံကတော့ဗုဒ္ဓဂါယာကဇေဒီတော်ရဲ့ပုံစံမျိုးကိုဒီမှာပြုလုပ်ပြီးတော့အထဲထဲမှာဒီပဋ္ဌာန်းထီးတော်ရဲ့နောက်ပြီးတော့မဟာဗောဓိစုံလေရဲ့ကိုဒီမှာထည့်ထားတာလည်းဖြစ်ပါတယ်ကျွန်တော်တို့ခုနသွားခဲ့တဲ့ဒီပဋ္ဌာန်းထီးတော်ရဲ့ထီးတော်ကြီးကကျွန်တော်တို့စာဦးသွင်လက်ထက်တုန်းကတင်ပြီးတော့ဒီဘုရားဆောင်ဘုရားကိုကတ်လူပူဇော်ခဲ့တဲ့ထီးတော်အဟောင်းပဲဖြစ်ပါတယ်အဲဒီထီးတော်အဟောင်းကိုအခုဒီမှာပြန်ပြီးတော့ပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ယောဟန်ဒီဘိုဘိုကြီးနန်းဆောင်ရဲ့အရှိမရှိတဲ့လင်းလုံးပင်နဲ့ဒီငကယုံဘုရားစီဘုရားဆင်းထုတော်တွေပူဇော်ထားရတဲ့နေရာပဲဖြစ်ပါတယ်ဒီမှာလာပြီးတော့ဒိဋ္ဌံပြုစုတောင်းတာတွေလည်းဒီမှာလုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်တစ်နေရာကိုဆက်သွားကြည့်အောင်နော်ဒါကတော့ဒီဘောဓိညောင်မင်းရဲ့အောက်မှာရှိတဲ့ကျွန်တော်တို့စကြင်ကြောက်နဲ့ထုလုပ်ပူဇော်ထားတဲ့ဒုက္ခစတိယာကျင့်တဲ့ပုံပေါ့နော်ဒီဖရာရဲ့ဒုက္ခစတိယာကျင့်တဲ့ပုံကိုဘယ်လိုခေါ်လဲထုလုပ်ပူဇော်ထားတာဖြစ်ပါတယ်စကြင်ကြောက်ကကျွန်တော်တို့အရင်တွေ့ဘူးတဲ့စကြင်ကြောက်တွေအဖြူဒီစကြင်ကြောက်ကတော့ဒါဟိုပါပေါ့အညိုရောင်ဖြစ်နေလက်ရတော့တော်တော်ပြပြနေတော်တော်တက်ပယ်တယ်ပေါ့နော်ထုလို့ပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဘုရားဆောင်ဘုရားရဲ့အထဲထဲမှာရှိတဲ့ဒီဘုရားကပြင်ဆောက်ဝိကီ9ဦးကိုတရားဦးဟောနေတဲ့ပုံကိုဒီမှာပုံဖော်ထားတဲ့ဘုရင်ပြကန်းလည်းရှိပါတယ်ကျွန်တော်တို့ဒီမှာလည်း
ပရိစိတ်တာတို့တရားထိုင်တို့ဒီမှာလာလုပ်လို့ရပါတယ်ဒီမှာဘုရားကပြစ္ဆောက်ဝိတ်၅ခုကိုတရားဟောနေတဲ့ပုံစံကိုပုံဖော်ထားတဲ့ဘုရားရှင်ပြကမ်းပဲဖြစ်ပါတယ်ဒါကတော့ဘုရားဘုရားရဲ့ရင်မြင်တော်ရဲ့ညနေခင်းမြင်ကွင်းလေးပဲဖြစ်ပါတယ်ဒီညနေခင်းမြင်ကွင်းကဒီမှာအေးချမ်းချမ်းနဲ့လာရောက်အနားယူပြီးတော့ဒီမှာတရားအထုတ်တာတို့ဘုရားရှိခိုးတာတို့လည်းဒီမှာလုပ်လို့ရတယ်အရန်ကိုတာရတယ်ဒီရင်မြင်တော်ကြီးကလည်းအကျယ်ကြီးပဲရှင်းပြီးတော့လေလာတဲ့လူတွေအကုန်လုံးစိတ်ချမ်းသာနဲ့ဘုရားဖူးလို့ရအောင်ဒီမှာစီစဉ်ပေးထားတာပဲဖြစ်ပါတယ်ဘုရားကိုဒီကနေဖူးရတဲ့မြင်ကွင်းကအနီးကပ်ဖူးရတာလည်းတပ်ပဲတယ်လို့ဒီအဝေးကနေဖူးရတာလည်းဒါဒီနေရာကနေဖူးရတယ်တော်တော်တပ်ပဲတယ်ဘုရားကိုမြင်ရတဲ့မြင်ကွင်းကရင်မြင်တော့ကျယ်တော့ပို့ပြီးတော့ဖူးရတာလည်းပို့ပြီးစိတ်ချမ်းသာတယ်အဆင်ပြေတယ်ပေါ့နော်ဇေဒီတော်ရဲ့တောင်ဘက်မုတ်ဒါအာယုံငံတစ်စောင်းကိုဒီမှာအာယုံငံတစ်စောင်းရှိတယ်ဒီအာယုံငံတစ်စောင်းကနေပြီးတော့လည်းဖူးလို့ရတယ်ပြီးတော့ဒီဇေဒီတော်ရဲ့တောင်ဘက်မုတ်မှာယောဟန်နီဘိုးဘိုးကြီးကိုသွားတဲ့လမ်းမှာဒီမှာလိတ်ကန်ကတေချာတက်တက်ရဲ့ဒီမှာလုတ်ပေးထားတယ်ပြီးတော့ဒီမှာလိတ်တွေကိုလည်းအစာကျွေးလို့လည်းရတယ်ဆိုတော့ဒီနေရာလေးကလည်းတာရတယ်ဒီမှာရေပန်းတွေပါနေဖွင့်ထားရတယ်ဆိုတော့လေဒီဘက်မှာလှေကလေးလေးလည်းရှိတယ်အဲ့လှေကလေးလေးကနေပြီးတော့ဒီအောက်ကိုဆင်းပြီးတော့လည်းဒီလိပ်စာတွေကကျွေးလို့လည်းရတယ်ဒါလိတ်ကန်တန်ရှင်းလုပ်တဲ့ဟာဒီပြဆင်းတာနဲ့တူတယ်လိပ်စာတော့အောက်ကိုဆင်းပြီးကျွေးလို့မရတော့ဘူးနဲ့တူတယ်ဒီအပေါ်ကပဲကျွေးလို့ရမယ်ထင်တယ်ဒီဒါယောဟန်နီဘိုးဘိုးကြီးသွားတဲ့လမ်းမှာပေါ့နော်ဒီရှောက်လမ်းမှာဟိုဘက်ကောဒီဘက်ကောလိတ်ကန်တွေရှိရတော့ဒီမှာလိပ်စာလည်းကျွေးလို့ရပါတယ်ဒီဇေဒီတော်ကတော့ကျွန်တော်တို့ဘိုးထောင်ဖရားရဲ့ရင်မင်တော်ပေါ်မှာရှိတဲ့နောင်တော်ကြီးဇေဒီလို့ခေါ်ပါတယ်ဒီဇေဒီတော်ကကျွန်တော်တို့ဘိုးထောင်ဖရားကိုစပြီးတည်မဲ့အချိန်မှာဘိုးထောင်ဖရားရဲ့ပုံစံတူအဖြစ်နဲ့စပြီးတော့ပုံဖော်ခဲ့တဲ့ဇေဒီတော်ဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ကဒီဇေဒီတော်ကတော့နောင်တော်ကြီးဇေဒီလို့လည်းခေါ်ပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်နေရာကိုဆက်ပြီးသွားကြည့်အောင်နော်ဒါကတော့ကျွန်တော်တို့ဘိုးထောင်ဖရားရဲ့အရှိတ်ဘက်မုံမှာရှိတယ်အမတော်မြန်နှန်းနယ်နဲ့နဂါးမယ်တော်ကြီးတို့မှာရှိတဲ့ဒါသူတို့ဒနန်းပဲဖြစ်ပါတယ်ဒီအထက်ထဲမှာရှိတဲ့အမတော်မြန်နှန်းနယ်နဲ့နဂါးမယ်တော်ကြီးတို့ရဲ့အမိုင်းချောင်းတွေကိုလေ့လာအောင်ကျွန်တော်တို့အထက်ထဲကိုသွားကြည့်အောင်နော်ဒါကတော့ကျွန်တော်တို့အထဲထဲမှာရှိတယ်ဒါအမားတော်မြန်နှန်းရဲ့တန်နှန်းပဲဖြစ်ပါတယ်ဟိုဘက်မှာတော့နဂါးမယ်တော်ကြီးလည်းရှိပါတယ်ကျွန်တော်တို့အရင်ဆုံးဒါအမားတော်မြန်နှန်းတွေတူတန်းခဲ့တဲ့ဖရားကိုကျွန်တော်တို့သွားဖူးပါမယ်ဒါကတော့ကျွန်တော်တို့အမားတော်မြန်နှန်းတွေဒီတက်ရှိစဉ်ခါကလှူဒန်းခဲ့တဲ့ဖရားပဲဖြစ်ပါတယ်ဒီအမားတော်မြန်နှန်းတွေရဲ့တမိုင်းအကျဉ်းကိုပြောရမယ်ဆိုရင်အမားတော်မြန်နှန်းတွေက1909ခုနှစ်မှာမွေးဖွားခဲ့တယ်ပေါ့နော်သူကကျွန်တော်ရှမ်းနွယ်ဘွားမိုးကုတ်သူလို့လည်းပြောပါတယ်ပြီးတော့ဒီအမားတော်မြန်နှန်းတွေကသာသနာပြုဖို့အတွက်ကိုဒီဘုရားထောင်ဖရားမှာသာသနာပြုဖို့အတွက်ကိုဒီကျွန်တော်တို့ရန်ကုန်ရောက်လာတယ်ရန်ကုန်ရောက်လာပြီးတဲ့အချိန်မှာအရင်ဒီမှာပြောနေကြတာကတော့ဒီကျွန်တော်တို့ဒီဘိုးထောင်ဖျားလမ်းမကြီးမှာရှိတယ်ကျွန်တော်ဘိုးထောင်စာတိုက်ဘေးနာကခြံထဲမှာနေတယ်လို့ပြောပါတယ်အဲ့ခြံကနေပြီးတော့ညနေတိုင်းမှာဒီဖျားကိုဝတ်တက်တယ်ပြီးတော့ဒီဖျားမှာပဲဒီသူ့ရဲ့ဒီဟိုပေါ့ပိုင်ဆိုင်တဲ့ကြောက်တံပရမများတွေနဲ့ထုခွဲပြီးတော့ဒီမှာဖျားမှာလူတိုင်းမိသာသနာပြုခဲ့တယ်လို့လည်းပြောပါတယ်ပြီးတော့ဒီအမားတော်မြန်နှန်းတွေနဲ့ဒီနဂါးမယ်တော်ကြီးနဲ့ကလည်းအဆက်ဆက်တွေရှိတယ်လို့လည်းပြောပါတယ်ဒီအရင်အတိတ်ဘဝကတော့ဆက်ခဲ့တဲ့ညီမတွေလို့လည်းပြောတယ်ပြီးတော့ဒီနဂါးမယ်တော်ကြီးကနေပြီးတော့ဒီအမားတော်မြန်နှန်းတွေအတွက်ကိုသာသနာပြုဖို့အတွက်ကိုလည်းကြောက်တံပရမများတွေကိုလှူဒန်းမှုအတွက်ကိုလည်းပေးတယ်ဆိုပြီးတော့လည်းဒီချို့စာအုပ်တွေရာဇဝင်စာအုပ်တွေထဲမှာလည်းပြောထားခဲ့တာလည်းရှိပါတယ်ပြီးတော့အမားတော်မြန်နှန်းတွေကဒီသူကွယ်လွန်ကနီးမှာတော့မိုးကုတ်မှာပဲပြန်ပြီးတော့ကွယ်လွန်တယ်ဒီပန်းနာရင်ကျက်ယောဂနဲ့ပဲကွယ်လွန်တယ်လို့ကြားသိရပါတယ်ပြီးတော့ဒီအမားတော်မြန်နှန်းတွေကလက်ခုလက်ရှိထိလည်းဒီဖျားကြီးမှာသာသနာပြုလုပ်ငန်းတွေကိုဒီတိုက်ဘဝကနေပြီးတော့ပဲဆက်လက်ပြီးလုပ်ကိုင်နေတယ်ဆိုပြီးတော့အားလုံးလည်းယုံကြည်ကြတယ်ယုံကြည်တဲ့အတိုင်းနဲ့ဒီမှာပွဲတွေလာပေးတယ်ဒီမှာလာပြီးအဓိဋ္ဌာန်တွေဝင်ကြတယ်အဓိဋ္ဌာန်အောင်တဲ့လူတွေကလည်းဒီမှာအမတော်ကိုဒီမှာပန်းတွေကတ်တယ်တခြားဒီလှူပွဲတွေနဲ့ဒီကအမတော်ကိုဥတိုက်ပြီးတော့လှူတယ်ပေါ့နော်အမတော်အခုလက်ရှိထိလည်းဒီဘုရားထောင်ဘုရားကြီးကိုသာသနာပြုနေတဲ့
အမတော်လို့အားလုံးကယုံကြည်နေကြတယ်ပေါ့နော်ကျွန်တော်တို့ဒီဘက်မှာကတော့ငကားမယ်တော်ကြီးရဲ့နန်းလည်းရှိပါတယ်ဒါကတော့ကျွန်တော်ခုနကပြောပြခဲ့တယ်ဒါငကားမယ်တော်ကြီးငကားမယ်တော်ကြီးကဒီအမတော်များနန်းတယ်နဲ့အတိတ်ဘဝကဒီတော်ဆက်ခဲ့တဲ့ညီမတွေလို့လည်းပြောပါတယ်ပြီးတော့ဒီငကားမယ်တော်ကြီးကဒီအမတော်များနန်းတွေကိုသာသနာပြုဖို့အတွက်လည်းကြောက်တံပရမများတွေကိုဟိုပေးခဲ့တယ်လို့လည်းဒီသမိုင်းတွေရာဇဝင်စာအုပ်တွေထဲမှာလည်းရေးခဲ့တယ်ပေါ့နော်အဲ့တော့ဒီဘုရားတော်ဘုရားမှာဆိုလို့ရှိရင်ဒီအမတော်များနန်းတွေကိုဒီမှာဒီဘက်မှာဆိုအမတော်များနန်းတွေရဲ့နန်းဆောင်ကိုတခမ်းတနာနဲ့ဒီမှာပူဇော်ထားတယ်ပေါ့နော်အမတော်များနန်းတွေကလည်းဒီသာသနာဒီဘုရားကြီးကိုသာသနာပြုဖို့အတွက်ကိုအထောက်ပံ့တစ်ခုအနေနဲ့ဒီခုလက်ရှိထိတယ်ထောက်ပံ့ပြီးသာသနာပြုနေတယ်ဆိုပြီးတော့အားလုံးကယုံကြည်ကြတယ်ပေါ့နော်ဒီယိုးရီးယားနိုင်ငံကလူတွေတခြားဒီအရှိတောင်အရှာကလာအိုတို့ကမ္ဘောဒီးယားတို့ကလည်းအများနဲ့လာကြတယ်ပေါ့နော်ဒီဘုရားတော်ဘုရားကြီးမှာဒီအမတော်များနန်းတွေရဲ့နဂါးမယ်တော်ရဲ့ဒီယောဟန်ဒီဘိုးဘိုးကြီးရဲ့ဒီဘုရားတော်ဘုရားကြီးအတွက်ကိုသာသနာပြုဖို့အတွက်အထောက်ပံ့ပြုနေကြတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေပဲဖြစ်ပါတယ်ပြီးတော့ဒီအမတော်များနန်းတွေကကျွန်တော်တို့တခြားနိုင်ငံတွေထက်စားလို့ရှိရင်ကျွန်တော်တို့ထိုင်းလူမျိုးတွေကပို့ပြီးတော့ယုံကြည်ကြတယ်ပို့ပြီးအဋ္ဌံပြုတယ်အဋ္ဌံအောင်ရတယ်ဆိုပြီးပြောကြတာပေါ့နော်ဒီမှာပုံမှန်အားဖြင့်တော့တရက်ကို100လောက်တော့လာကြတယ်ပေါ့နော်ဒီပိရက်တွေဆို200ကျော်လောက်လာကြတယ်လို့ပြောပါတယ်ဒီကအမတော်ကတကယ်အဋ္ဌံပြုရင်တကယ်အဋ္ဌံပြုတဲ့အတိုင်းကိုဟိုအဋ္ဌံအောင်တယ်ဆိုပြီးတော့တော်တော်လေးအားလုံးကထိုင်းလူမျိုးတွေကတော်တော်ယုံကြည်ကြတယ်ပေါ့နော်အဲ့တော့ဒီမှာလည်းပွဲတွေလာပေးထားတယ်အများကြီးပဲဒီဟာတွေဆိုလို့ရှိရင်လည်းဒီမှာပန်းတွေရောဒီမှာလာထူထားတယ်အများကြီးအဲ့တော့အမားတော်ကအခုဆိုလို့ရှိရင်ဒီတက်တော်100ဟို100နဲ့18နှစ်ဆိုပြီးတော့လာမယ်ပြီးခဲ့တဲ့တစ်ခေါက်ကလို့ပွဲလုပ်ခဲ့တယ်ပေါ့နော်အဲ့တော့အမားတော်ရဲ့ဒီအသက်ကလည်း1900နဲ့9ခုနှစ်လောက်ကဆိုတော့100ကျော်လောက်ဖြစ်သွားပြီဆိုတော့ဒါအမားတော်ရဲ့အခုလက်ရှိကျွန်တော်တို့ကြည့်ရတဲ့သမိုင်းနဲ့အမားတော်ရဲ့သမိုင်းအကျဉ်းပဲဖြစ်ပါတယ်ကျွန်တော်တို့ဒီအမားတော်မြန်နန်းတွေရဲ့နန်းဆောင်ရဲ့အပေါ်မှာလည်းဒီမှာမတ်တက်စင်းထုတော်ပေါ့ဒီဟာကမဟာကရုဏာမုနိမျက်ရှင်တော်တဲ့ဒီမှာဒီမတ်တက်စင်းထုတော်တဆူလည်းရှိပါတယ်ဒီမှာလာရောက်ပြုမြှော်လို့လည်းရပါတယ်ဒီဖျားရဲ့ပုံစံကိုကြည့်ရတာရှေးဟောင်းဖျားဖြစ်မယ်လို့တော့ထင်တယ်ဒီမှာကတော့သမိုင်းနဲ့ပတ်သက်ပြီးဘာမှမရေးထားတော့ကျွန်တော်တို့ဒီမှာတရားဖူးခဲ့ရတာပေါ့နော်နောက်မှာတော့လှူထားတဲ့အလှူရှင်မွမ်းမံအလှူရှင်ဆိုပြီးနောက်မှာတော့ရေးထားတာတော့ရှိတယ်ဒါတော့ဖျားရဲ့သမိုင်းကတော့တေချာအတိအကျတော့မသိရဘူးတော်တော်တက်ပယ်တယ်ဒီအမားတော်များနန်းတွေရဲ့နန်းဆောင်ရဲ့အပေါ်မှာလည်းလာပြီးဖူးလို့ရပါတယ်ဒါကတော့118နှစ်မြောက်မွေးနေ့မင်္ဂလာအခမ်းအနားအတွက်မှာထုတ်ထားတဲ့ပနိုင်းပုံပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အမားတော်ရဲ့ဒီတန်နန်းထဲမှာရှိတယ်ကျွန်တော်တို့အမားတော်ကိုပြန်ပြီးတော့တူရတဲ့ပဝါတွေမနဂါးမယ်တော်ကြီးရဲ့ခေါင်းပေါင်းတွေပေါ့နော်အဲ့ဒါတွေကိုဒီမှာဝယ်ပြီးတော့တူရတဲ့ဆိုင်လေးလည်းရှိပါတယ်
ကျွန်တော်တို့ဘိုးတထောင်ဖျားမှာကဒီစီမီပူဇော်တဲ့နေရာမှာဒီလိုမှန်လေးတွေကာထားတာကိုကျွန်တော်သဘောကျတယ်။ဘာလို့ဆိုတချို့ဖျားတွေမှာဆိုရင်လေရန်တိုက်တဲ့အချိန်ကျရင်ဖျောင်းနိုင်နေမီးတေသွားတာတော့ပြီးရင်ပူဇော်လို့မရဘူးပေါ့နော်မီးချစ်လို့တော့မရဘူးဒီမှန်လေးတွေကာထားတက်ရက်လေးနဲ့အရန်လဲအဆင်ပြေတယ်မီးပူဇော်တဲ့လူတွေအတွက်လည်းမီးကလည်းဖျောင်းနိုင်နေရလဲလေလဲကာထားတော့သူကသူဟိုထုံးပြီးတော့အဆင်ပြေတယ်ပေါ့နော်ဒီစီမီတွေပါလေဒီမှာပူဇော်လို့ရတယ်ကျွန်တော်တို့ဒီနေ့ဒီမှာ vlog လာရိုက်နေတဲ့နေ့မှာဒီဖျားမှာကစီမီ1000ပူဇော်တာရှိတယ်ပြီးရင်အဲ့ဒါလေးတွေသွားရိုက်မယ်ပေါ့နော်ကျွန်တော်တို့ဒီဘိုးထောင်ဖျားရဲ့ရင်မြင်တော်ပေါ်မှာအခုစီမီ1000ဒီမှာပူဇော်ထားတာပေါ့နော်အခုကျွန်တော်တို့ဒီနေ့လာရိုက်တဲ့နေ့မှာဒီမှာပူဇော်ထားတာလည်းတွေ့ရပါတယ်ညဘက်မှာဆိုလို့ရှိရင်လည်းရင်မြင်တော်မှာဒီဖျားဘူးတွေနဲ့အေးအေးချမ်းချမ်းဒီမှာညဘက်လည်းပို့ပြီးတော့ကောင်းတယ်အေးချမ်းနဲ့တရားအားထုတ်တာတွေပရိစိတ်တာတွေဒီမှာလာလို့ကောင်းတယ်ပေါ့နော်လူတွေလည်းညဘက်ကျတော့ဖျားဘူးတွေပိုများတယ်ညဘက်ကျတော့ကျွန်တော်တို့ဖျားကိုဒီညဘက်ဒီကနေမြင်ရတဲ့မြင်ကွင်းရလဲအရန်တက်ပယ်တယ်မီးတွေနဲ့ဒီမှာအောက်မှာပူဇော်ထားတဲ့စီမီတွေနဲ့ဆိုတော့တော်တော်တက်ပယ်ပြီးတော့ဒီမှာပူလို့အဆင်ပြေတယ်ပေါ့နော်ကျွန်တော်တို့ရဲ့ဘိုးထောင်ဖျား blog လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့ဒီနောက်ထပ်ဖျား blog တွေကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog မှာဆက်လက်ဆုံတွေ့ကြပါမယ်နော်